ဤနေ့သာသနာတော်နှစ်2565ခုနှစ်မြန်မာတက္ကရာ1383ခုနှစ်ဒဇာမုံလာဒီကျော်ဆယ်ရက်ဒုမဟုတ်ဒဇာမုံလာဇုဆယ်ရက်ခရစ်နှစ်2021ခုနှစ်နိုဝင်ဘာလ28ရက်တနင်္ဂနွေနေ့ဒီနေ့ဓမ္မသင်္ဍာအကြောင်းအရာကတော့အဘိဓမ္မာပိဋကဓမ္မာနုလောမပိကပဋ္ဌာနာပါဠိပထမပါဠိပထမပဋ္ဌံပါဠိတော်ပထမအုပ်စာမျက်နှာ138မှာပါဝင်တဲ့အာရမဏပစ္စယောအင်္ဂလိပ်ဘာသာပြန်ကတော့ရန်ကုန်မြို့ဒီလန်ပဋ္ဌံကျောင်း၌မူလပဋ္ဌံဆရာတော်ကြီးရဲ့မူလပဋ္ဌံဆရာတော်ကြီးဘာသာပြန်ဆိုတဲ့ conditional relation ပထမအုပ်စာမျက်နှာ142ဒီနေ့စပြီးတော့ဥပင်ပါမယ်ပါဠိလိုကတော့အာရမဏမြန်မာလိုဘာသာပြန်တော့အာယုံဒီအာယုံနေရာဘာနဲ့တူတယ်ဘာနဲ့တူတယ်ဆိုတာကိုဒီကရက်နိုဝင်ဘာလ14ရက်စာရည်ရက်ဒီမှာပြောခဲ့တဲ့ဓမ္မသင်္ဍန်းနေမှာကျေတွင်းပြောခဲ့ပြီးပါတယ်ဒီတော့အာရမဏဆိုတဲ့ပါဠိကိုပဋ္ဌံပါဠိတော်အင်္ဂလိပ်ဘာသာပြန်ကိုကြည့်တဲ့အခါမှာ object လို့ဘာသာပြန်လိုက်မယ်ဒီတော့အာရမဏပစ္စယောဆိုတဲ့ပဋ္ဌံပါဠိတော်ခေါင်းစဉ်ရဲ့ဘာသာပြန်ကလည်းအာရမဏက object ပစ္စယောက conditionအာရမဏပစ္စည်းရော object condition ဒီလိုဘာသာပြန်လိုက်မယ်ဒီတော့ဒီနေ့မှာပညာဝါရပါဠိတော်ပညာဝါရပါဠိတော်အာရမဏပစ္စည်းရောဘိုင်းကိုလေ့လာမယ်ဆိုတော့ခါတိုင်းလူသိများတဲ့လူသိများတဲ့ပဋ္ဌံကတော့ပစ္စယနိဂေတာပစ္စယနိဒေသာပဋ္ဌံပါဠိဘာသာပြန်အဓိပ္ပာယ်ကတော့ပြီးခဲ့တဲ့တနင်္ဂနွေကပြောပြခဲ့ပါပြီဒီနေ့မှာတော့ပညာဝါရအာရမဏပစ္စယောပါဠိရောအကြောင်းကိုပြောဖို့အတွက်အလှည့်ရောက်ပါတယ်ဒါကြောင့်မလို့ဒီနေ့မှာအာရမဏပစ္စယောမြန်မာပါဠိ132ကိုကြည့်ပါနောက်အင်္ဂလိပ်ဘာသာပြန်စာမျက်နှာ142ကိုကြည့်ပါ။အာရမဏအင်္ဂလိပ်က object အင်္ဂလိပ် object လို့ဘာသာပြန်လိုက်တဲ့အတွက်ကြောင့်လို့ object ရှိလို့ရှိရင် subject ဆိုတာရှိလိမ့်မယ်။အာယုံတရားတွေကို object လို့ဘာသာပြန်လိုက်တော့subject တရားတွေကဘာတွေလဲကုဝါဒကူတွေးယူရလိမ့်မယ်ဒီတော့ subject တရားတွေကဘာတွေလဲဆိုလို့ရှိရင်နံတရားတွေပေါ့စိတ်တွေစေတသိက်တွေဟာ subject တွေဒီအာယုံတရားတွေက object တွေ
Tanya biology subject kata object gan. Ganet kata Yamalu biology ganet kata. You look tatu ne, you look kanyadu. Damn you, you would. Makudima Aramanago object lu bada diana biology. Ayuni the yariaro object di pite. Illusion. Subjadiga bari le solution. Say, say the day, Nandia didi. Subjadi pite lu tiluti alim. Nyama bali ma. Samyana li and Savan nyama li and a li. Ku the Lord demo. Ku the Lata demata. Aramana visina. ပစ္စယောအကျံကြီးမြတ်မာဘာသာပြန်လို့ရှိရင်တော့ကုသလောဓမ္မကုသိုလ်တရားသည်ကုသလသာဓမ္မသာကုသိုလ်တရားအာအာရမဏပစ္စည်းနာပစ္စယောအာရမဏပစ္စယောအနိနေ Jesus ju di thau ban di phi di lo myu pa da pyan ma de pi lo lo yin ga ro ku do tiya ga ku do tiya ko a yong a phit ne Jesus pyu de pi lo ku ta lo dhammo so da ga sabje Kutalada dhamma dasraga object. Kudodiya zura yula nanalu. Tweeti. Kudodiya ya nandiyari. Kudiniyamaro chigan chita kudala zura poye definition uro pioniyame ching mahuda guru. You start on it. In the Yahweh, they don't want to live. Kudu Zura, and now we start to call it a chicken. Naraga, Tuka, we baka, look for it. Gone a jugu, be it. Tagu, Kudu, look for it. Kudu Zura, a chicken, gone a jugu, be it. Tagu, Kudu. Tira, Kudu, yes, sent in baka, a kudu. Dimaga, good the Lord demo, goodo de adi, goodo de ago, Jesus do Ezra. Subject galebe Nandia. Naraga, good the ladder dama dalu corre, object galebe Nandia. Nandiago, Nandiaga, Jesus do de. No. Dino. She pretend this year needed a pali or wrong. So get a young yaribu since our people. Rubayo, I own the yaribu. Rubayo, Dadayo, Ganayo, Ratayo, Potabayo. Yamalu biology and all a saint, a then, a ne, a yada, a tweet. Di ayong ngava diya ga yew la nana solution yew diya. Akaong te shi. Yew diya so sin solution la miya. Tan solution la jya. Tam yu ga yew diya. Paku kudu lu solada ka jaro. Sin le mouda wu, atan le mouda wu, nan le mouda wu, yada le mouda wu, ati atui le mouda wu. No? A tweez or a yarema bar. Dadamulu, kudo de yadi. A ku kamago, ayum, anina, jonine, a sin, ayum, mohu, a ta ayum, mohu, na ayum, mohu, notaga, a na, a ta ayum, mohu, na ayum, mohu, a tea tree ayum, mohu. No, you know, kudo de yadi by your leslie, damn my yum, chipai.
ธรรมายุဖြစ်တယ်ธรรมายุဖြစ်တယ်ဒါကြောင့်မလို့ကုသိုလ်တရားဒီธรรมายุအစင်းအတန်နဲ့အရသာတွေ့ရမှာသူမပါဘူးธรรมายุเนาะဒီတော့အဖတ်မှာအစင်းကိုဘာနဲ့ပြီးနိုင်တယ်လဲဆိုရင်အစင်းကိုမြင်သိစိတ်နဲ့ပြီးနိုင်တယ်ဘာအတန်ဆိုလို့ရှိရင်ကြာသိစိတ်နဲ့ပြီးနိုင်တယ် ပြီးတော့အဲ့လိုတစ်ခုချင်းတွဲလိုက်ရခါမှာဒီအတွေးလို့ခေါ်တဲ့နန္တရားတွေကုသိုလ်ဆိုတဲ့နန္တရားကိုဘာနဲ့သိနိုင်လဲဆိုလို့ရှိရင်အစဉ်အတန်အနအရသာအတွေးဥပမာမြင်သိစိတ်ကြားသိစိတ်နန္တိစိတ်စားသိစိတ်အာထီသိစိတ်တို့ကကြံသိစိတ်အနေနဲ့သိနိုင်တယ်လို့အဲ့လိုပြောတာအဲဒါမှလို့ ဒီနေ့မှာတွေ့ရမယ့်အာယုန်တွေကတော့ဟိုနန္တရားကိုနန္တရားအနေနဲ့အာယုန်ပြုတဲ့အကြောင်းအရာတွေအများစုအားဖြင့်တွေ့နိုင်တယ်လို့ဒီလိုမျိုးတွေ့ရပါလိမ့်မယ်နော်ပြီးတော့အကျဉ်းချင်းအခုဟိုတကယ်ကျမ်းကြီးကျမ်းဂန်တွေကိုပြောနေတဲ့အခါကျတော့နည်းနည်းဟိုစာရီးကလေးနေမှာဆို ကိုကြည့်လို့ရှုလို့ရအောင်စကရင်ရှာလုပ်လာအောင်စာအုပ်လေးတုံးပေါ့ခုနောက်မှစာအုပ်ရဲ့အကြောင်းကိုပြောပြမယ်အခုလောလောဆယ်အရေးကြီးတာကတော့ဒီအာရမဏပစ္စည်းရောဆိုတဲ့ ဥစာကြောင်းပဲစပြီးတော့ပြောတာပေါ့ဒီခေါင်းကြီးမှာကုသလောကုသလတ္တလို့ပြီးတာတယ်နောက်ဟောဟံကကုသလောဓမ္မကုသလတ္တဓမ္မတအာရမဏပစ္စည်းနာပစ္စယောဟူသည်တိဝိဓိကိုခေါ်တော်မူသည်အချာမေ၌အနုဝါဒကိုခေါ်တော်မူ၏ ဝိဓိဆိုတာကတော့ခေါင်းကြီးပေါ့လေအနုဝါဒဆိုတာကတော့ဒီတေးကိုပြောတာပေါ့နော်ဝိဓိဆိုတာကတော့အစီအစဉ်ခုပြောနေတာကကုသိုလ်ကကုသိုလ်ကိုအာရမဏပစ္စည်းရောအနေနဲ့ကျေးဇူးပြုဘုံအကြောင်းကိုပြောနေတယ်ဆိုတော့ဒါကခေါင်းကြီးပေါ့အနုဝါဒဆိုတာကအသေးစိတ်ရှင်းပြတာဝိဓိကိုဟောတော်မူသည့်အချာမေ၌အနုဝါဒကိုဟောတော်မူ၏ ဟောဟံကဒါနံဒတ်ဝါသီလံသမာဓိရိပ်ဒွါဥပောဒဒကမ္မံကတ်ဒွါတံပြီးတော့မှပါဇောပါဇောလေးကိုပြောတာတယ်ပါဇောလေးကိုပြီးတာတယ်ဆိုတာကပါဠိလိုကတော့ပေယလာပေါ့လေစာလုံးတွေကများလုံးအားကြီးလို့အချင်းချုံးပလိုက်တာကြော်ပလိုက်တာပေါ့တံပစ္စယောဟူသည်တိ ပါဠိတွေကိုကြော်ထားလဲဆိုတာကတော့ဒီဘက်ဒီပဋ္ဌာန်းပါဠိပါရွက်ကိုကြည့်လို့ရှိရင်တော့ဘယ်ပါဠိတွေကိုဘယ်လောက်ထိကြော်ပလိုက်လဲဆိုတာတွေ့ရလိမ့်မယ်ပြီးတော့မှအဲ့ဒီခေါင်းကြီးပါဠိကိုဘာသာပြန်ပြတယ်ကုသလောကုသိုလ်ဖြစ်သောဓမ္မောဓမ္မသည်ကုသလတာကုသိုလ်ဖြစ်သော ဓမ္မတာဓမ္မအာအာရမဏပစ္စည်းနာအာရမဏပစ္စယအဖြစ်ဖြင့်ပစ္စယောဥပါကာရကောကျေးဇူးပြုသည်ဟောတိဖြစ်၏ဒီတော့ကုသလောဓမ္မကုသလတာဓမ္မတာအာရမဏပစ္စည်းနာပစ္စယရဲ့အဓိပ္ပာယ်ဟိုမြန်မာလိုပါဠိပြန်ကိုကြည့်သွားပြီ ဒီတော့အင်္ဂလိပ်ဘာသာပြန်ကိုကြည့်ပါ။ဗာမျက်နာတရား42မှာစာပိုင်းနံပါတ် 404နောက်နံပါတ် 8 faultless state is related to faultless state by object condition. faultless state ဆိုတာကကုသလောဓမ္မောကို
bada piane. Now is related is ragaro is yogu bada piane. No. Now kudalada damada urokin faultless stay lu bada piane. Now aramana disi na guro by object condition lu bada piane. Aragu shina silio on silaya kajaro. Faultless state is related to faultless state by object condition. You know, gudu go faultless lo pada pianale dri tha bo. Dhamma go state lo pada pianale dri tha ya bo. You know, abhi solo shen fault. You know, gudu solo abhi kene. Da jang lo faultless lo pada pianale. Kudo diaga, kudo diago, aramana anipin, jizu dure. Pidoma aje, chere paligo. E pali saja masiva. Tane datwa. Pila samadi yedwa. Upo tata gamma katwa. This wickedy Daga Saja a she body. The girl who Bali grammar need it. Saja only who to relieve you on ye resolution or Tana, Pidoma Dutwagu, DT look in like Tana and Lugu, DT Pilui. Pioma Pilan Tamadei Drama Tamadei Dwazurezagalogu Tamadia di Luke in Lighter. Piro Pilan Tamadia di Luke Dwara. Naraga Ubodra Kaman Katrama Katwagu Karoti Luke in Lighter. Ubodra Kaman Karoti Pioma Tanan Dedi Dentista Wakati Luke. Upalisa down it to Pivisalum Pidora. Pidoma Pila, the Madia di, the Pisa Wickadi Lu, Sajoni, the Jonki than Pidora. Upadra Gaman Karoti, the Pisa Wickadi Lu, Sajoni Pida and the Jon Pidora. Sajono Kuminiare, Sajoni, the Jonne, no Sajon. The Kuzi Quam resolution. ตรงจองอย่างนี้ดีมาจีบดิสกรีนแชร์มาเนี่ยเปลี่ยนจีบดูภาษาเปลี่ยนไปแล้วฐานะเดียดำมันหลู่อัตตอฐานะวัตถุโกตัตวะสะไสตวะส่งอยู่นะก็ภาษาเปลี่ยนตะคู Taniga Dana Flujampido Dana Sidana Gu Ndatwa Pariyoda Pitwa Vito Dankatwa Sinche Jingu Pyu Yui. You know, Dimashimia, who Patambali Maga Dana Ndatwa Vepai. Who Mapare dia demandu, Saze dwaru, Pariyoda bidwaru, Wito danka dwaru, Aradia beapa lara lesui, Aradia atagara, the Galonigu, you bido, who Yamalu Bada Genesiaro, a tebido yira, Tajamlu, who Danan that was where you, the Galoniga, Danangu dia deman, and that dwaru, Saze dwar. ตรีโลตินีนรกาทานะทานะสีรณาโกตัตวะปริยอดาปิตวะวิโตริงกัตวะตรีโลอโพสกะลุงนี้โกแท้เลยสรากะอัตถกะระเรอะอยู่แท้ดาบ่สัพพะไลเมทานะลูจองผิดตอทานะสีรณาโกตัตวะปริยอดาปิตวะวิโตดันกัตวะสิงเจจิงโกปิ่วยเตนโทปริสากะสีรณา We thought
ပါဠိလိုဖတ်တာလည်းပြီးသွားပြီမြန်မာလိုဖတ်တာလည်းပြီးသွားပြီဆိုတော့အင်္ဂလိပ်ဘာသာပြန်ကိုကြည့်လာ Pali grammar ya dho ma ga twa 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 so ra ga chaw me so lo shi yin pi now so ra sa ka long a dei ba ko so lo de ko le da chang lo english ba da pyan ma sa sa chin after having so ra sa ka long ni ne sa pi lo ba da pyan le no kanan dat twa ko tu ga after having offer the offering after having undertaken the precept, after having fulfilled the duty of observance, this our work at you to reduce low pada piane. No, tango robin dima, eat low pada piane. And do the leve, di pali majaro, who subjamabaru, redamu, inlay pada piane, siaroga, who siliome tinu, worms of your tebi haribo. No. After having offered the offering, having undertaken the precept, having fulfilled the duty of observance, when reduce it. ဒီတော့အခုကစာကြောင်းလေးတစ်ကြောင်းကြောင်းကိုပဲစပြီးတော့ပြောရအောင်ပါဘုရား။ဒါနန္ဒတ္တဝသီလံသမာဓိတ္တဝဥပောဒ္ဒရာကမ္မကတ္တဝတံသစ္စာဝေခတိဆိုတဲ့ဥစာစာကြောင်းတစ်ကြောင်းကိုပျော်ဖို့အတွက်ဟိုနိဒန်းချီလာခဲ့တာ။ဘုရားဘာသာစာပေကိုလေ့လာတဲ့အခါမှာဟိုသကလုံးကြီးကညာသွားဖြင့်ဒီအခုသကလုံးကြီးရဲ့အဓိပ္ပာယ်ကိုကြကြနန္နာတိထားပြီဆိုလို့ရှိရင်နောက်နောက်တွေမှာလွယ်လာလိမ့်မယ်။အခုဒ
ဒီတက်ပို့ပြီးတော့မပြီးတော့ဒီတော့ဘာလို့ရမလဲဆိုလို့ရှိရင်အခုအစကတည်းကကဒီအခြေခံကောင်းကောင်းနဲ့ဒါနဲ့ဓာတ်တော်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်တွေကိုနော်သိနိုင်တယ်များသိအောင်ကတော့ဟိုစူးစမ်းရတော့ဆိုတဲ့အတွက်ကြောင့်မလို့ပရမအူဆုံးဗုဒ္ဓဘာသာရေးလောကမှာလည်းအင်မတန်မှဟိုအတိများတဲ့အလုတ်များတဲ့ဒါနအကြောင်းကိုဟိုပြောမှုအတွက်ဒီနေ့အခွင့်ကြုံတယ်လို့ပဲသဘောထားပြီးတော့အခုဒီမှာကြည့်ဒါနံဒေယဓမ္မံလှူအပ်သောဒါနဝတ္ထုကိုနော်နောက်ဘာသာပြန်တစ်ခုကဒါနံလှူကြောင်းဖြစ်သောဒါနစေတနာကိုဒီမှာဒါနဆိုတဲ့စကားလုံးကတော့
ตะลุงเนี่ยเว้ยตลอดเลยเว้ยอะไรกูบาดาเปลี่ยนได้คําอืมตะမျိုးดิกวยเปลี่ยนได้แต่เจ้าหนูอีมัสสุตะคู่ไปได้ฐานันตัตตวะสัญญาซุยนุยเจ6อย่างสุดแล้วมัสสุ4บาจีอืมอะนี่มานัมเบอร์ 1 ဘာကူဒါနဟုခေါ်တယ်ဝတ်သိန်းစကောဒါနဒါနဆိုတာတော့ပါဠိစကားလုံးပေါ့ကိုရွှေလင်္ကာတို့ဘာလို့သွားလို့ရှိရင်တော့အဲ့ဒီမှာတမျိုးကြားလိမ့်မယ်ဒါနကိုသူတို့ကဒါနေလို့ခေါ်တယ်နော်ဒါနေနောက်တော့ကဘမာဟုလဲသူတို့ကဘုရုမာလို့ခေါ်တယ် ဘုန်းကြီးကတော့ဟမ်သရူလို့ခေါ်တယ်ဘုရုမာဟမ်သရူဆိုရင်ဗမာဘုန်းကြီးပေါ့အဲခုဒီမှာတော့ဒါနဒီတော့ဒါနလူတိုင်းလုပ်တယ်ဒီဒီလေးကနေပြီးတော့ကြီးကြီးဒါနလုပ်တယ်ဒါနဆိုတာဘာလဲဆိုရင်ဒိုနေရှင်းလို့ပြောတယ်အော့ဖာရင်းလို့ပြောတယ်နော်ဂီဗင်းလို့ပြောတယ် ဒါကဟိုဒါနဆိုတဲ့စကားလုံးကိုပါတာပြန်တာဒီတော့အဲ့ဒီဒါနမှာဟိုနှစ်မျိုးပါစေတနာဒါနဆိုတာရှိပြီးခြင်းကံခြင်းနဲ့ထောက်ပံ့ခြင်းနဲ့ဒါကိုစေတနာဒါနလို့ခေါ်တယ်အဲ့ဒီပြီးခြင်းကံခြင်းနဲ့စေတနာဖြစ်ပြီးတဲ့နောက်မှာ ဒီစီတရားဝတ္ထုကိုလည်းပဲပေးတယ်ဥမာဆိုကြပါစို့ယဟန်တန်ဃာတော်တွေကိုစွန့်လှူခြင်းတယ်သင်္ကန်းလှူခြင်းတယ်အဲ့တော့လှူခြင်းလေဆိုတာကစေတနာဒါနလို့ခေါ်တယ်စေတနာဒါနဆိုတာကစိတ်ထဲမှာဖြစ်တဲ့နံတရားပဲရှိသေးတယ်ဘာမှအကောင်အထည်မပါသေးဘူးပြီးတော့မှကိုယ်အိမ်မှာကို ခမင်းချက်မယ်ငါဒီသမင်းဆင်းချက်ပြီးလို့ရှိရင်တော့ငါဘုန်းကြီးတောင်းကိုဆုံးဖို့မယ်ရဟန်းတန်ဃာတွေဆုံးကပ်မယ်ငါတင်ငန်းဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့ဆိုင်မှာသွားပြီးတော့ဝယ်နဲ့ဝယ်မယ်ကိုယ်ဘာသာကိုယက်ကန်းကြီးရဲ့နဲ့ယက်မယ်ဒီတော့လှူဝယ်ပစ္စည်းတွေကိုဝတ္ထုဒါနလို့ခေါ်တယ်ဒီတော့ဒါနဆိုတဲ့စကားလုံးကစေတနာဒါနဝတ္ထုဒါန နှမျိုးစလုံးပေါင်းပြီးတော့ဖြစ်တာကိုဒါနလို့ပြောတာနော်ပြီးခြင်းစိတ်ပဲရှိတယ်ဒါပေမဲ့နောက်ကနေပြီးတော့ဒီဝတ္ထုဒါနလို့ခေါ်တယ်လူစရာတန်းစရာကမပါသေးဘူးဆိုလို့ရှိရင်လေသူကဒါနရဲ့အင်္ဂါရပါမပြည့်စုံသေးဘူးနော်ဒါကြောင့်မလို့ဒါနဆိုတာဘာလဲလို့မေးလို့ရှိရင်တော့ဒီမှာလူရင်းကစေတနာဒါနနဲ့ ဝတ္ထုဒါနကိုဒါနလို့ခေါ်တယ်။ဘာကြောင့်လို့ဒီဟိုမြတ်မလို့ဘာသာပြန်တယ်မှာကြည့်လိုက်။ဒါနံတရားဓမ္မ။ဒါပထမဆုံးဘာသာပြန်။ဒါနံတရားဓမ္မလှူအပ်သောဒါနဝတ္ထုကိုလှူအပ်သောဒါနဝတ္ထုဆိုတာကဝတ္ထုဒါနကိုပြောတာ။ဝတ္ထုဒါနဆိုတာကတော့စောသင်္ကန်းကြောင်းစေး ဒါရီကဒါနဝတ္ထုလို့ခေါ်တယ်နော်ပြီးတော့ပထမဘာသာပြန်ပထမဘာသာပြန်ကတော့ဒါနတိယဓမ္မသူအပ်သောဒါနဝတ္ထုကိုဆိုတဲ့အတွက်ကြောင့်သူကဝတ္ထုဒါနကိုရည်ညွှန်းတယ်ဓာတ်တော်အစစိတ်တော်စွန့်၍တဏီကဒါနလှူကြောင်းဖြစ်သောဒါနစေတနာကို ဒီဘာသာပြန်ကဘာကိုပြောတာလဲဆိုလို့ရှိရင်စေတနာဒါနကိုပြောတယ်လို့ဟိုဒါမှတ်ယူပါနော်ဒါကြောင့်မလို့ဒီဘာသာပြန်နှစ်ခုကဟိုမလွတ်အောင်ပြောတာကဒါနဆိုတာဘာလဲဆိုရင်စေတနာဒါနနဲ့ဝတ္ထုဒါနကိုဒါနလို့ပြောတယ်နော် ဒါကြောင့်မလို့ဒီမှာ
Dana so that's a galumbi. Luin to Shingaro. Dana so that Babu Corralezo, Sidena, your wood to your Namulo Sonago, Sidena Lu, sorry, Dana Lu Covare, Nailu, who Joa Valley. ဒီတော့ကနောက်တစ်ခါသူအတွေ့အကြုံတစ်ခုကိုပြောပြောရတယ်ဘုသူတရားနာနေတဲ့သူတွေထဲမှာတော့မပါဘူးတင်ဒီကိုချေဝင်းတူမှခံစားတယ်သူကဘုန်းကြီးကိုပြောဘုန်းဘုန်းနဲ့ဒီလိုမိကုန်းတော့မိနေပါတယ် တိုင်းမဲ့လူကြီးရေရှိမှာမေးလို့ရှိရင်လူကြီးရေရပြီတော့စူလိုက်မယ်။ငါစူလိမယ်ဆိုလို့ရှိရင်လည်းနောက်မှကုပ္ပတာကိုမေးပါဘူး။အဲလိုပြောလိုက်တော့မေးကုန်းတစ်ခုပို့လာ။ရှင်မြားရတဲ့တပြီတော့အိမ်မှာမြတ်စွာဘုရားကိုဆုံးကတ်တယ်ပန်းကတ်တယ်ရေကတ်တယ်စီမိကတ်တယ်။ဒီတော့ ခရီးကဒီဆုံးနေပန်းနေရေးနေစီမီတွေကိုဘာမှအတော့မပြုတ်နိုင်ဘူးလေ။စားလည်းမစားနိုင်ဘူး၊တောက်လည်းမတောက်နိုင်ဘူး။နော်အနဲ့အသက်ကလည်းပဲဒီလိုမျိုးမတုံးဆွဲနိုင်ဘူး။စီမီဆိုလို့ရှိရင်လည်းပဲဒီစီမီကိုဟိုလူမတုံးဆွဲနိုင်ဘူး။ပြီးတော့ဒီမြတ်စွာဘုရားကိုပန်းကတ်တယ်ဆုံးကတ်တယ်ရေကတ်တယ်စီမီကတ်တယ်ဆိုတဲ့ဥစ္စာ ကုသိုလ်ကိုရပါမလားဒါနကိုဖြစ်ပါမလားအဲ့လိုပြောအဲ့လိုမေးတယ်ပေါ့ဒီတော့ဒါနဖြစ်ပါမလားကုသိုလ်ဖြစ်ပါမလားဆိုတော့အခုနံပါတ်1ဆွေးနွေးကြမှာကြည့်ပါဘာကိုဒါနလို့ခေါ်တယ်လဲသိလူလိုသောစေတနာဒါနလူဝယ်ဝတ္ထုပစ္စည်းဝတ္ထုဒါနဒီနှစ်ခုပြည့်စုံတယ်ဆိုလို့ရှိရင်သူကဒါနဖြစ်တယ် ဒါနဖြစ်တယ်ဆိုလို့ရှိရင်ကုသိုလ်ရတယ်လို့အဲ့လိုအဖြေပေးလိုက်တယ်သူကသူဟိုကြောက်စင်းလူဖြစ်လို့ကြီးစင်းလူဖြစ်လို့ဘာဖြစ်လို့ဒါလည်းမဆိုင်ဘူးဆိုတော့ဒီစကားကလည်းပဲဟိုဒီဘုန်းကြီးကြမှာဒီစကားပြောတာမဟုတ်ဒီမင်းကောင်းတိပိတ္တကဆရာတော်ကြီးဦးဆောင်ပြီးတော့ပြုစုတဲ့မဟာဗုဒ္ဓဝင်ထဲမှာလည်းအဲ့လိုအဆုံးအဖြတ်တည်ပါတယ် เนาะเพราะเสียรอยยีเนี่ยที่มาพุทธวินอนุติปณีเนี่ยมาเลยแต่เราอีโกไรว่ายีเนี่ยเนาะทานะมุเนี่ยตัดสั่นดีဆိုလို့ရင်အလူခံပုဂ္ဂိုလ်မရှိဘဲနဲ့ဒါနရှင်းနိုင်ပါသလားဟုမေးမြန်းွယ်ရှိသည်ဒါကိုလူရင်းနဲ့ပြောမယ်ဆိုလို့ရှိရင်ဒါနဆိုတာဒီเนาะပေးလူတွေပေးလူလိုတဲ့စေတနာဒါနရှိတယ် နောက်တော့ကဝုထုပစ္စည်းကိုစွန့်လုပ်တယ်ဆိုလို့ရှိရင်ဒါဒါနပဲလို့အဲဒီလိုဆရာတော်ကြီးကစွန့်ပြတယ်။အဲ့တော့စွန့်ပြတဲ့အတွက်ကြောင့်မလို့ဒါကြောင့်မလို့ဟိုအိမ်မှာရှိတယ်သုံးမဟုတ်အိမ်မှာသတင်းသုံးတယ်။ဟိုတက်မဲ့ပြည့်တဲ့ဆင်းတူတော်ဆင်းတူတော်ကိုသင်္ကန်းတူပဲအခုလိုချမ်းအေးတဲ့အချိန်မှာငါတို့ကအေးရတယ်လို့တက်ရှိပြည့်တဲ့ယဟန်တန်ကတော်တွေက ကာရဒင်္ဂအထထနဲ့နေရတယ်လို့မြတ်စွာဘုရားလည်းအေးနေမှာပဲဆိုပြီးတော့အခုလိုအေးရခြင်းမှာမြတ်စွာဘုရားကိုဒီတိုင်းမထားပဲနဲ့အပေါ်ကနေပြီးတော့သင်္ကန်းလှူတယ်။ဒါတပြီးတော့ဟိုဒါနဖြစ်ပါမလားကုသိုလ်ရပါမလားဆိုရင်အခုဒီမှာဒါနရဲ့အင်္ဂါရက်တွေဖြစ်တဲ့စေတနာဒါနနဲ့ဝတ္ထုဒါနရှိတဲ့အတွက်ကြောင့်ကုသိုလ်ရတယ်လို့ဟိုရရဝုံဝုံဆုံးဖြတ်လို့ရတယ်။နောက်တစ်ခါ မြတ်စွာဘုရားကိုဆွံ့တော်ကတ်တယ်ပန်းတော်ကတ်တယ်ရေတော်ကတ်တယ်ဆိုလို့ရှိရင်လည်းဒါဒီဒါနအင်္ဂါရ၂ခုနဲ့ညီတဲ့အတွက်ကြောင့်မလို့ကုသိုလ်ရတယ်လို့ဒီလိုမျိုးဟိုရရဝုံဝုံနဲ့တန်ပြခင်းခင်းနဲ့ဟိုမှတ်ယူနေပါဘုရားဟုတ်ပြီနောက်တစ်ခါနံပါတ်2ဘာကြောင့် Why are they called Dana?
ပေးလူလို့သောစေတနာကိုလူတိုင်းနိုင်ကြောင်းဖြစ်တော်ကြောင့်ဒါနာဥခေါ်သည်ပြီးတော့စေတနာဒါနနဲ့ဝိတုဒါနစေတနာဒါနဆိုတာကစိတ်ထဲမှာဖြစ်တာဝိတုဒါနဆိုတာကပြင်ပမှာရှိတာအဲ့တော့အဲ့ဒီမှာတကယ်ဟိုဒါနကပါလေ နောက်ခုကိုခေါ်လာမယ်ဆိုလို့ရှိရင်စေတနာကပဲဒါနလားဝိတုကပဲဒါနလားဆိုရင်စေတနာကဟိုအရင်ခံရခြင်းဒါနဖြစ်ပါတယ်လို့ပြောတာအဲဒါကြောင့်လို့ဘာကြောင့်ဒါနဥခေါ်တယ်လဲဆိုရင်ပေးလူလိုသောစေတနာကိုလူတိုင်းနိုင်ငံကြောင်းဖြစ်သောကြောင့်ဒါနဥခေါ်သည်အဲ့ဒီမှာမရှင်းမှာဆိုပေးလူလိုသောစေတနာကိုဒါနဥခေါ်သည်လို့လူရင်းလေး ကိုကြော်ပြီးတော့ဖတ်လို့ရှိရင်ကိုရှင်းသွားလိမ့်မယ်နော်ဒါကြောင့်မလို့ဒါနတစ်ခုလောက်တဲ့အခါမှာစေတနာဒါနနောက်မှာဝိတုဒါနနဲ့ကပ်မယ်ဝိတုဒါနရှိတယ်ဆိုရင်လို့ရှိရင်လဲစေတနာဒါနနဲ့ကပ်နိုင်တယ်လို့အဲ့ဒီလိုသဘောကျပါတယ်ပြီးတော့နောက်တစ်ခါဒီမင်းကြီးဆရာတော်ကြီးရဲ့ဒီမဟာဗုဒ္ဓဝင်ဒီပဏိတဲမှာ အလူခံပုဂ္ဂိုလ်မရှိဘဲနဲ့လှူထားတယ်ဆိုလို့ရှိရင်တော့ဟိုဒါနမြောက်ပါလားဥပမာအားဖြင့်တချို့ပုဂ္ဂိုလ်များကဒီဇေဒီတော်တွေကိုလှူကြတယ်ရုပ်ကွာတော်တွေကိုလှူကြတယ်အဲတချို့လူတွေကဒီလူအများသွားလာတဲ့နေရာတွေမှာရေတွင်းတွေရေကန်တွေဥယျာဉ်တွေဓာတ်တွေကိုတူးခေါ်ပြီးတော့ဓာတ်တွေကိုစောက်လှူပြီးတော့လှူဒါန်းကြတယ်ပေါ့ အဲ့ဒါဒီပေါ်ဟိုဒါနဖြစ်ပါလားဒါလည်းဒါနဖြစ်တယ်တဲ့နော်ဒါနဖြစ်တယ်ဒါကဟိုဒီဆင်းတူတော်ကိုလှူတာတန်းတာနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးကရှင်းပြနေရင်လည်းအဲ့ဒီနောက်ဆုံးမှာဒီရုပ်ွားတွေနော်ရေတွင်းတွေရေကန်တွေအဲ့ဒီပါပါတယ်နော်အဲ့တော့ဒါကြောင့်မလို့ တချို့နေရာတွေမှာဆိုလို့ရှိရင်လည်းလမ်းပေးတွေမှာတောက်ယူဦးစင်တွေဟိုဖြစ်ထားတာရှိတယ်ပြီးတော့သူတောက်ယူဦးစင်လှူထားတဲ့အတွက်ကြောင့်မလို့ဘသူကအလူခံပုဂ္ဂိုလ်လဲဆိုရင်အဲ့ဒီမှာဝင်ပြီးတော့တောက်တဲ့ပုဂ္ဂိုလ်ကအလူခံပဲသို့တော်လည်းပဲဘသူကိုဘယ်ဝါကိုလှူတယ်ဆိုတာမျိုးတော့တိတိကျကျမပြောဘူးပေါ့တိတိကျကျမပြောလို့ဟိုဒါနတော့ဖြစ်သလားဆိုရင်ဒီမှာဖြစ်တယ်နော်စေတနာ ဝတ္ထုနှစ်ခုရှိလို့ရှိရင်ဒါဒါနဖြစ်တယ်အဲ့ဒီတော့အဲ့ဒီစေတနာဒါနနဲ့ဝတ္ထုဒါနနှစ်မျိုးမှာဘယ်ဟာကဘယ်ဟာကအဓိကဒါနဖြစ်တယ်လဲဆိုရင်စေတနာဒါနစိတ်ထဲမှာဖြစ်တဲ့စေတနာဒါနကအဓိကဖြစ်တယ်အဲ့လိုပြောတာနော်အဲ့တော့နောက်တစ်ခါဒီ မြန်မာတွေကအလူပြီးလို့ရှိရင်ရေစက်ချတယ်။အလူပြီးလို့ရှိရင်ယူစက်ချတယ်ဆိုတာကိုလေဒီမဟာဗုဒ္ဓဝင်ထဲမှာပဲရေးထားတယ်။အဲတော့ဒါနရေစက်ချမှဒါနမြောက်သလား။ရေစက်မချရင်တော့ဒါနမမြောက်ဘူးလား။ဟိုရေစက်ချချမချချအခု စေတနာဒါနဝိတုဒါနနှစ်ခုစလုံးပြည့်စုံပြီဆိုလို့ရှိရင်တဲ့ဒါဒါနမြောက်ပြီတဲ့နော်ဒါနမြောက်ပြီတဲ့အဲ့လိုပြောတာနော်ဒါကြောင့်မလို့ဒီမြန်မာတွေမှာရေစက်တော်မချာသည်ဟူဒါနမမြောက်သည်ဟူအဲ့လိုပြောကြတယ်နော်ရုပ်စွာဆုံးဒီမှာဟိုပိဋကတ်သုံးပုံပါဠိတော်လှူထားတဲ့ဟူပပဝင်း ပပဝင်းကတော်ကြီးများပြောတယ်ဒီပြီးတော့ရှင်များကိုလှူတာကတဲ့ပိဋကတ်သုံးပုံစာအုပ်တွေလှူတာရည်စမ်းချသည်ဦးတော်ရည်စမ်းချသည်ဦးနော်ရည်စမ်းချလို့ရှိရင်လေဟိုဒါနကမြောက်ပါတယ်လို့ပြောပါတယ်အတိုင်းမဲ့ဒီပြီးတော့ရည်စက်တော့ချမယ်ချတော့ချတာတော့ဘုန်းကြီးအလုပ်မဟုတ်ဘူးအဲအဲ့ဒါသူ့အဖေကိုမြန်မာပြည်ကသူ့အဖေကိုခေါ်ပြီးတော့မှရည်စက်ချမယ်လို့ပြောတာအခုခရီးမသွားပါမသွားနဲ့ဆိုတော့သူက ရေးသမ်းချနိုင်တယ်ဆိုတော့ဘုန်းကြီးကတော့ပြောလိုက်တယ်အဲဒါရေးသမ်းချချမချချဘုန်းကြီးကြောင့်အဲဒီစာအုပ်တွေပို့လိုက်တဲ့ကဟိုဒါနမြောက်နေပြီဆိုအဲဒီလိုပြောလိုက်တယ်
နော်ပြီးတော့နောက်တစ်ခါနံပါတ်3ဒါနဤလက္ခဏာဒါနဤရတ္တဒါနဤပိစုတ္တဒါနဤပဒဋ္ဌံတို့ကအဘယ်အရာများဖြစ်သည်နည်းအင်္ဂလိပ်လိုကတော့လက္ခဏာကို characteristic လို့ဒီလိုသုံးတယ်ရတ္တဆိုတာကတော့ function အလုပ်ပေါ့ရတ္တဆိုတာအလုပ်နောက်ပိစုတ္တပိစုတ္တဆိုတာကနိစ္စတင်တဲ့အကြောင်း manifestation နောက်ပဒဋ္ဌံပဒဋ္ဌံကတော့ cross image ဆိုတော့အဲ့ဒီဒါနဤလက္ခဏာရသပိစုတံပဒဋ္ဌံတော့ကအဘယ်အရာများဖြစ်သည်နီးဘုဒ္ဓစီကတိုက်ပင်ရိုက်တဲ့အခါလေးထွက်လာတော့မသိဘူးဒါနဤလက္ခဏာရသပိစုတံပဒဋ္ဌံတော့ကအဘယ်အရာများဖြစ်သည်နီး What are the characteristics, function, manifestation and proximate cause of dana?ဒါအရအောက်ချီမှာအဖြစ်ဒါနသည်စွန့်လွတ်ခြင်းလက္ခဏာရှိတယ်ဒါဒါနရဲ့လက္ခဏာပဲအဲတော့ဒါနဆိုတာစွန့်လွတ်တဲ့လက္ခဏာရှိတယ်အဲတော့မစွန့်လွတ်ဘူးဆိုလို့ရှိရင်တော့ဒါနမဖြစ်နိုင်ဘူးနောက်တော့ဒါနကဘာအလုပ်ကိုလုပ်တယ်လူဝယ်ဝတ္ထုတို့၌ညှိတွယ်ခြင်းကိုဖျက်ဆီးခြင်းတနည်းအပြစ်ကင်းခြင်းအလုပ်ကိုလုပ်ပြတော့လူတယ်ဆိုတဲ့ကူကကိုပိုင်ဆိုင်မှုကိုကိုပိုင်ဆိုင်မှုကိုသူညှိတွယ်နေတာကိုသူကဖြတ်တောက်လိုက်တာပဲညှိကိုပစ္စည်းကိုနှမျောနေတယ်ဆိုလို့ရှိရင်ဒါသူစကလုံးအပြောရကတော့လူဝယ်ပစ္စည်းတို့နာညှိတွယ်တာပေါ့ညှိပြီးတော့တွယ်နေတယ်နော်ညှိလည်းညှိတယ်တွယ်လည်းတွယ်တယ်ဒါကိုညှိတွယ်လို့သုံးတာနော်လူဝယ်ပစ္စည်းတို့၌ညှိတွယ်ခြင်းကိုယ်ပစ္စည်းကိုကိုနှမျောနေတယ်မပေးရဘူးမကမ်းရဘူးဆိုရင်ဒါညှိတွယ်အဲ့ဒီမပေးရဘူးနှမျောနေတယ်တွန့်တုံနေတယ်ဆိုလို့ရှိရင်အဲ့ဒါဒီဘာလက္ခဏာလဲဆိုရင်လောဘလက္ခဏာနော်လောဘလက္ခဏာပြီးတော့ဟိုအလူလှုပ်လိုက်တဲ့အတွက်ကြောင့်မလို့ကိုယ်ပိုင်ဆိုင်မှုကိုလှူလိုက်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့လောဘကိုတနည်းအားဖြင့်ပြောရင်ကိုယ့်ရဲ့ညှိတွယ်မှုကိုဖျက်ဆီးလိုက်တယ်။ဒါကြောင့်မလို့ဒါနကဒါနလုပ်တယ်ဆိုတာအဲကိုယ့်ရဲ့လောဘကိုကိုယ်အနိုင်တိုက်ရတာပေါ့အနိုင်တိုက်ရတာ။ဒါကြောင့်မလို့ဒီတာယုတ်တဏိကေတို့ဘာလို့မှဆိုရင်ဟိုဒါနတပွဲလုပ်တာစစ်ပွဲတရားကိုဆင်နွှဲရတာနဲ့တူတယ်နော်။သစ်တိုင်ရတယ်ဆိုတာလည်းပဲဒီရန်သူတွေကိုအမျိုးမျိုးနှိမ်နေရတာပေါ့နော်ဒါကြောင့်လို့ဒါနတပွဲတပွဲဒီစပွဲတရားကိုတိုက်ရတာ ਨੇ တူတယ်အဲ့လိုပြောတာတော့ဆိုတော့ဤတုံတေးသိမ့်နိုင်ကတော့အဲ့လိုမဟုတ်ဘူးသူကတော့အချစ်တပွဲကစပွဲတရား ਨੇ တူတယ်ဆိုတော့အဲ့လိုပြောတာနော်ဒီဗုဒ္ဓဘာသာစာပေတွေမှာကတော့အဲ့လိုမပြောဘူးဒါနတပွဲလောက်ရတာစစ်ပွဲတရားတိုက်ရတာနဲ့တူတယ်လို့အဲ့လိုပြောတာ။ဘာဖြစ်လို့လဲဆိုတော့ဟိုလောဘဆိုတဲ့ဒီဟေတုပစ္စည်းကတော်တော်ကိုဟိုကြီးမားတာလောဘကိုမမြင်နိုင်ဘူး။သို့တော်လည်းပဲမမြင်ရတဲ့ဥစ္စာကပို့ပြီးတော့ကိုဟိုညှိတယ်တွယ်တယ်နော်။အဲ့လိုမျိုးဖြစ်တယ်။ဒါကြောင့်မလို့ဒါနဒီဘာအလုပ်ကိုလုပ်တယ်လဲဆိုရင်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုညှိတွယ်တာကိုတနည်းအားဖြင့်ပြောရင်မမောတာကိုတနည်းအားဖြင့်ပြောရင်ဒီမစွန့်ရဲ့ဖြစ်နေတာကိုဖျက်ဆီးဖြစ်တယ်။ဒါကြောင့်မလို့အဖြစ်ကင်းခြင်းအလုပ်ကိုလုပ်တယ်လို့ပြောတာ။နောက်တစ်ခါပြည့်စုံတယ်။နိကတော့အကြောင်းနံပါတ်3ကဘဝနှင့်ဘောကပြည့်စုံခြင်းလျှင်ထင်သောအချင်းအရာပြစ်စုံပဋ္ဌာန်ရှိပြီပြီးတော့လူတဲ့အတွက်ကြောင့်မလို့ဘဝပြည့်စုံနိုင်တယ်ဘဝတံပတ္တိနောက်တစ်ခါဘောကစီးစိမ်ဥစ္စာနဲ့ပြည့်စုံနိုင်တယ်ဆိုတော့လူလေးလေးဘဝမှာပြည့်စုံလေးလေးနော်
How many types of dana are there? Two dana di abenya abyashi din. Number two, amita dana isiwutu gu pelu jin. Number three, dhamma dana teyaho kinyaya ucha jin. Mingo Ziaro Yiye Mahabodhuwe Anu Tipani Go Pada Kacharo. Udua di dana amyu asariyu chora kama. Naku ukani biro saviro chora. Naku pira kacharo tongu naruga ligu ngagu ailu. Ziaro Yiye amyu amyu dana riyu. Kya gara ko. Agu di maharo ari namyu lagu ve songo pira re. Now, dana dong yu ra ba le li mu ra ba le so yin no ma bo du we anu di pani wo da ku ba da ku pha ya le na no du di ma ga ro a che gan phit ne dana na myo ko u pyo lai me bo number 1 amita dana sisi wutu ko pi lu jin yo amita dana amita so ra ga song tin gan chang si sisi li ba ko Amita lupa. Jadi, dengari tegmar ika di cari lu pelu resolusinya dah. Amita dana lupa. Nampak tak? Dhamma dana sura lebe sih. Dhamma dana sura ka tiyahore tiyapiare. Nau lu jang resolusinya lebe lu tiyahore tiyapiare. Nampak tak? Kuda de pinya ya di bu dunia lu pucah biye. Nau share lu biye. Solusinya dah jama dana lu kawal eh, di lo di masa penyaya tadana wajib, masa penyaya tadana roma, amita dana surale wajib, jama dana surale wajib, masa penyaya kurang juga, no amita yang ni lu jawab, napa tadana rogu yau lagi solusinya. Nathanya ye Amita Amwiru Makanyane Dhamma Amwiru Ve Kanyuja Yaswabhaya ye Dhadanarao Yavlavi Suroshi Pi Dhingani Ulaida Neku No Sasyasule Pisone Vosyasule Pisone Nisyasule Pisone Sipisi Pisone No Baba Nya Lujine Suroshi Leda Pisone Pero Dhali Launebe Utaya ni resolusi, dah mesuap dia kat jauh. Ngapinya ye, amida amui langer le. Utaya ni le, tinggi ni le, tu ayu jahan ni tu jauh. Jadi, tadana le bu yau la resolusi. Song tinggal cang si, dari bisung yang langer le, tinggi milyon mani le. Dama amui bu, kayu jah. Dama amui, mesuap dia jauh tu le, tiang iya dah bu, tiang luka. อายุมีผู้เปล่าดาสิเนาะสรุปว่าผู้อลุปี้เลยสรุปแล้วเป็นน้ำมิ้วสิเลยเนาะส่วนสิ่งงานจองสิปิสิลีบาผู้ปี้ลุมั้ยนับแต่กระทั่งมาดานาลุขอได้
ဒီအတိညာပညာပိုင်းဆိုင်ရာကိုပေးလူမယ်ဆိုတော့ဒီနှစ်ခုကလည်းပဲတတွဲပေါ့နောက်နံပါတ်2အစ္စတိကဒါနာကိုယ်တွင်းဆိုင်ရာအသက်ခန္ဓာကိုယ်အင်္ဂါကြီးငယ်ကိုပေးလူခြင်းနောက်ဘာကြီးကဒါနာအပြင်ပါပြည်သောပစ္စည်းဝတ္ထုကိုပေးလူခြင်းဆိုတော့ဒါမဟာဗုဒ္ဓဝင်အနုဒီပနိမှာတော့ ဣစ္ဆတိကဒါနာကိုပြောပါတယ်။ယခုအခါမှာပင်ကိုယ်ငါအစိတ်အပိုင်းကိုဖြတ်၍ဖရာမာလူတန်းသည်တကိုယ်လုံးကိုပင်အဝတ်ပတ်၍စီလောင်းကာမိရှုပူဇော်သည်စသည်ဖြင့်သတင်းစာထဲမှာတရားတစ်ခါတွေ့ရှိရ၏ထို့သို့တွေ့ရသောအခါကိုယ်ငါအစိတ်အပိုင်းကိုဖြစ်စီတကိုယ်လုံးကိုဖြစ်စီလူတန်းချင်းဣစ္ဆတိကဒါနာသည်ဖရာအလောင်းကြီးများ၏အလုပ်သာဖြစ်သည်။တာမင်ညသူတို့နဲ့မသက်ဆိုင်မသက်ဆိုင်မဲနဲ့ပြုလုပ်သည့်အတွက်ကုသိုလ်ပင်မဖြစ်တကယ်သို့တချို့ပြောဆိုတတ်ကြသည်အဲ့လိုအားလည်းပဲဟိုစဉ်းစားစရာကောင်းတယ်ခုများသောအားဖြင့်ဒီလူတွေမှာခုမှအနှိမ့်ဆုံးပေါ့လေသွေးလူတယ်သွေးလူတာကဘာဒါနလဲဆိုရင်ဣစ္ဆတိကဒါနနောက်ပြီးတော့မှဒီတဲ့ပို့ပြီးတော့ဟိုကြောက်ကံလို့နှလုံးလို့ ဒါတွေကိုပြီးလူတယ်ဆိုလို့ရှိရင်လည်းပဲသစ္စာတိကဌာနဟောမျက်လုံးကိုပြီးလူတယ်ဒါလည်းပဲသစ္စာတိကဌာနနော်ဆိုတော့အခုဒီဆရာကြီးဓမ္မဆရာကြီးဦးထေးလိုင်ရဲ့စာအုပ်ကိုဖတ်လို့ရှိရင်အဲ့ဒီမှာဆရာတော်ကြီးတစ်ပါးကဟိုအိန္ဒိယကိုဖျားဘူးသွားတယ်အိန္ဒိယကိုဖျားဘူးသွားတဲ့အခါမှာသူက သူ့လက်ညှိုးကိုယေနာစီအဝတ်နဲ့ပတ်ပြီးတော့မာဘောရီမှာစီမီးဖြစ်နေပူဇော်တယ်ဆိုပြီးတော့အဲ့လိုပြောတယ်နော်အဲ့တော့ဒါယဟန်တစ်ပါးကသူ့လက်ညှိုးကိုဟိုအပြတ်ခံပြီးတော့မြတ်စွာဘုရားကိုစီမီးအနေနဲ့ပူဇော်တယ်ဆိုတာလူကောင်းလားဆိုတော့ဒီဝီနီးထဲမှာတွေ့သလောက်ပါတော့အဲ့ဒါမျိုးမလုပ်ပါဘူးအဲ့ဒါမျိုးမလုပ်ပါဘူး အခုဒီမှာကြတော့မင်းကြီးဆရာတော်ကြီးကမင်းကြီးဆရာတော်ကြီးကပြောတယ်။ဒီလိုမျိုးဟိုဒီလက်ညှိုးမှာအဝတ်ပတ်ပြီးတော့ယဉ်နံစီစိန်နာတဲ့အဝတ်ပတ်ပြီးတော့ဘုရားကိုပူဇော်တဲ့ပါညာဆိုတာဒီဘုရားလောင်းနေပဲလုံနိုင်တယ်တဲ့။တာမညလူတွေလုံနိုင်ဘူး။ဒါဒီလိုလုံနိုင်တဲ့သူတွေကလုံတာကိုကုသိုလ်တော်မဖြစ်တော့ဘူးလို့တချို့ပြောဆိုကြတယ်။ဆိုတော့ဒါလုံးလို့ရှိရင်လည်းလုံနိုင်တယ်ဆိုတဲ့သဘ
နောက်ဗာဟိရဒါနာကတော့ဟိုရှင်းပါတယ်နော်ခန္ဓာကိုယ်နဲ့မသက်ဆိုင်တဲ့ဟိုအလူတွေကိုလှူတယ်ဆိုလို့ရှိရင်တော့ဗာဟိရဒါနာပေါ့နော်နောက်တစ်ခါဝုထုဒါနာပစ္စည်းဝုထုတို့ကိုပေးလူခြင်းဘုရားသနာတော်အနေနဲ့ပြောလို့ရှိရင်တော့သောသင်္ကန်းကြောင့်စေတားတွေကိုလှူတယ်ဆိုရင်ဒါဝုထုဒါနာ။နောက်အဘိယဒါနာအသက်စီးစိမ်ဘေးမဲ့ပေးခြင်း။ဒီအဘိယဒါနာဆိုတာကတော့ဒီဘယင်အနေနဲ့ပဲဆိုင်တယ်။နောက်ဘယင်ကနေပြီးတော့အခွင့်အရေးပေးထားတဲ့ဒီမင်းသားတွေမင်းသမီးတွေဆရာတော်တွေအဲသူတို့နေပဲဆိုင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်အာဒီဆရာတော်တပါးဆိုလို့ရှိရင်ဥပမာရွှေကျင်းဆရာတော်ဆိုကြပါစို့။ရွှေကျင်းဆရာတော်အတွက်မင်းတို့မင်းကြီးကနေပြီးတော့ဆရာတော်ကြုံကြရတဲ့အခါမှာတတိတော်ကတတ်မယ်ဆိုတဲ့လူတွေကိုတော့မအရှင်များအနေနဲ့အတုခံနိုင်ပါတယ်ဆိုတာမျိုးပေါ့။ဒါတော့အဲဒီအချိန်မှာဆရာတော်ကြီးကဘယင်းကနေပြီးတော့ပေးတယ်ပေးထားတဲ့လူတွေကိုဆရာတော်ကြီးကအလှူခံတယ်ဆိုလို့ရှိရင်လည်းဆရာတော်ကြီးကိုလှူလိုက်တယ်ဆိုလို့ရှိရင်အကျဉ်းသားကိုဆရာတော်ကြီးကိုလှူတယ်ဆိုလို့ရှိရင်တော့ဒါအဘိယဒါနာဖြစ်တယ်ပေါ့။နောက်တော့ဝတ္တနိတိရဒါနာဝုစင်းရဲ့ဖြစ်သောလောကီစီးစိမ်ချမ်းသာကိုတောင်းတ၍ပေးလူခြင်း။ဝိဝတ္တနိတိရဒါနာဝုစင်းရဲ့ကင်းရာနိဗ္ဗာန်ကိုတောင်းတ၍ပေးလူခြင်း။ဝတ္တနိတိရဝုတ
ဝုကမလွတ်နိုင်တဲ့ပြီးစိန်ချမ်းသာကိုတောင်းတာတွေပေါ့အာဒီပြီးတော့ဒီအဝတ်လေးကိုလှူရတဲ့အတွက်ကြောင့်မလို့နောက်ဘဝကြာလို့ရှိရင်တော့ဒီပြီးတော့ဟိုတပည့်တော်ဒီအင်မတန်ချောအင်မတန်လှတဲ့သူဖြစ်ရပါလိမ့်တပည့်တော်ကိုမြင်တဲ့သူတိုင်းကယူသွားအောင်လှရပါလိမ့်ဆိုတဲ့ဆုတောင်းမျိုးဒါနမျိုးဒီဝတ္တနေတိကဒါနမျိုးနောက်တော့ကတပည့်တော်ဒီပစ္စည်းဝတ္ထုကိုလှူရတဲ့အတွက်ကြောင့်မလို့ဆုံးလှူရတယ်ကြောင်းလှူရတယ်ဆေးလှူရတယ်ဒီကုသိုလ်ကောင်းမှုတွေကိုလှူရတဲ့အတွက်ကြောင့်မလို့နောက်တစ်ခါလဲဟိုဘယင်းဖြစ်ရပါလိမ့်နတ်သားဖြစ်ရပါလို ਈ နတ်သမီးဖြစ်ရပါလို ਈ ဒါမျိုးတွေဆုတောင်းတယ်ဆိုလို့ရှိရင်လည်းပဲတဲ့ဝတ္တနိတိရဒါနလို့ခေါ်တယ်နော်ဒီဘာဖြစ်လို့လဲဆိုလို့ရှိရင်သူတောင်းတဲ့ဆုကဒီတန်ត្រာကနေပြီးတော့မလွတ်နိုင်ဘူးညီမင်းသမီးလူတွေကသူ့ကိုမြင်လို့ရှိရင်ယူအောင်သူလှနေတယ်သင်လှတော့ရောဒီဝတ်စင်းရဲကလွတ်သလားဆိုတော့မလွတ်ဘူးအဘယင်ဖြစ်တယ်နတ်ဖြစ်တယ်လူချောလူလာဖြစ်တယ်ဒါမျိုးတွေဆိုလို့ရှိရင်ဟောဟိုဝုစင်ရကနေပြီးတော့လွတ်နိုင်လားဆိုရင်မလွတ်နိုင်အဲ့ဒါကြောင့်မလို့ဝုစင်ရကနေပြီးတော့မလွတ်နိုင်တဲ့လောကီစီးစိမ်ချမ်းသာကိုတောင်းတာပြီးတော့လှူတယ်ဆိုလို့ရှိရင်အဲ့ဒါဝတ္တနိတိရဒါနလို့ခေါ်တယ်နောက်တစ်ခါဝိဝတ္တနိတိရဒါနဗာလိပဲလူလူဒီနိဗ္ဗာန်ကိုတောင်းတာပြီးတော့လှူတယ်နော်နိဗ္ဗာန်ကိုရည်စူးပြီးတော့လှူရဲဆိုလို့ရှိရင်ဒါဝိဝတ္တနိတိရဒါနလို့ခေါ်တယ်တဲ့ဒါကြောင့်မလို့ဒီဒါနနှစ်မျိုးကိုပြီးပြီးတဲ့နောက်မှာနော်ကိုကဘလို့ဒါနကိုပေးလှူရမယ်ဆိုတာလည်းပဲဥပဒါကိုသဘောပေါက်လာမယ်နောက်နံပါတ်1နောက်တစ်ခုပေါ့လေတာဝိဇ္ဇဒါနသာငါစသောဒရဝါများကိုတက်ဖြာ၍ကျွေးမွေးပေးလှူခြင်းနာဂရုပြင်အခုမြန်မာနိုင်ငံမှာအင်မတန်ခေတ်စားတဲ့အလူမျိုးပေါ့ရှင်ပြုမယ်ရှင်ပြုဝက်လုပ်မယ်လို့ရှင်နွားတွေတတ်တယ်ဝက်တွေတတ်တယ်နေဒါမျိုးအလူမျိုးပေါ့နော်ဒါအကုသိုလ်ချံရံတဲ့ဒါနမျိုးလို့ခေါ်တယ်နောက်အနဝိဇ္ဇဒါနပေါင်းငါစသောဒရဝါများကိုတက်ပြန်မှုကင်းရှင်းပြီးကျွေးမွေးပေးလူခြင်းအကုသိုလ်မချံရံတဲ့ဒါနမျိုးဆိုတော့ကုသိုလ်လုပ်တယ်ဆိုတာကအပြစ်ကင်းဖို့လုပ်တာအခုကိုကုသိုလ်ဖြစ်ဖို့အတွက်ဒါလည်းဟိုအမေသာကျွေးခြင်းနဲ့ဝတ်သားကျွေးခြင်းနဲ့ကြက်သားကျွေးခြင်းနဲ့တော့ဒီကောင်းလေးတွေကကိုကုသိုလ်ဖြစ်ဖို့အတွက်ပေးပေးရတယ်ဆိုတော့ဒါသာဝိဇ္ဇာဒါနဖြစ်သွားပြီတော့သာဝိဇ္ဇာဒါနမျိုးလုပ်တာနာအကုသိုလ်ချံရံတဲ့ဒါနဒါကြောင့်လို့ကိုကုသိုလ်ကောင်းဖို့လုပ်တဲ့အခါမှာအဲ့လိုဟိုပန်းကားတော်ဝါလေးကိုတတ်ပြပြီးတော့လို့ရတဲ့ကုသိုလ်ကံမျိုးမလုပ်တင်ဘူးပေါ့လေနော်နောက်ဒါနတခုသာဟတိကဒါနမိမိလက်ဖြင့်ကိုင်ကပေးလှူခြင်းအာနတိကဒါနသူတော်ဘာကိုစေကိုင်းကိုယ်စလေထားပေးလှူခြင်းမိမိကိုယ်တိုင်လှူတယ်အလှူရှင်ကကုဘလာကိုလှူတယ်ဒီဒီကနေ့ကပါရဒီရာဇိညာတုတ်တန်ထဲမှာနော်အဲ့မှာသူနေစားကြီးတယောက်ကနေစားကြီးတယောက်ကအလှဒါနလုပ်တဲ့အခါမှာသူ့လက်အောက်ကသူသူကိုယ်တိုင်မလုပ်ဘူးသူ့လက်အောက်ကသူလုပ်ခိုင်းတယ်နော်အဲ့တော့နောက်သူတို့နှစ်ယောက်ကဒီလူဘွားကနေပြီးတော့တေးတဲ့အခါမှာလည်းနှက်ပြေကိုရောက်သွားတယ်အဲ့မှာဝေယဝိဇ္ဇာလုပ်ပေးတဲ့သူကတကယ်နှက်ပုံနန်းနန်းနဲ့အချမ်းရံနဲ့အဲ့လိုပြည့်ပြည့်စုံစုံနဲ့ဒီရင်ချလာပြီရတယ်အဲ့လိုခိုင်းရုံတော့ပဲခိုင်းတယ်အဲ့လိုနတ်ကတော့ပြင်ဒါကြတဲ့အဲ့လိုတယောက်တည်းနတ်သွားပြီးတော့ဖြစ်တယ်အထီးကျန်တယ်ပေါ့နတ်ဖြစ်တာတော့မှအထီးကျန်တယ်ဒါကြောင့်မလို့နော်ဟိုတတ်နိုင်လို့ရှိရင်ဘာဟာတိကကျန်တာမိမိလက်ဖြင့်လှူရမယ်မတတ်နိုင်တော့ဘူးဆိုတော့မှသူတို့ဘာကိုကိုယ်စလဲထားပြီးတော့လှူရမယ်နောက်နံပါတ်၁သက္ကိဇာဒါနပြုဝယ်ပစ္စည်းကိုကောင်းစွာပြုခြင်းပေးလှူခြင်းအသက္ကိဇာဒါနလူဝယ်ပစ္စည်းကိုကောင်းစွာမပြုခြင်းပဲပေးလှူခြင်းဒီနေရာမှာဒီ
มาบ่ดูเวอนุดีปณีเดมาเปล่าล่ะปั้นเป็นหมาปั้นเมียกูคู่ลาไปเลยมะหละหละเอามะติ่นเดติ่นเดเอาปั้นกงปั้นไข่ซะดีเพียงก้องสัวติ่วลุบี้มาหลู่ดั้นจินดีตักกิสะกานะปั้นเมงานี่ไปแล้วปั้นเมงนี่ปั้นเมงนี่กูอยู่ลาเดเนาะปั้นกงนี่ลุบไว้ก้องมาปั้นไข่นี่ลุบไว้ก้องมาไอ้หลู่อะเนี่ยติ่นเดเอาลุบี้แล้วหลู่ดาမျိုးอ่ะตักกิสะกานะไอ้หลู่บ่ฮู้เบ่เนี่ยเนาะบ่ปิ่บีเมเนี่ย ပဲမင်းကပန်းကိုခုခဲ့တဲ့အတိုင်းပဲဘုရားကိုဟိုအလူမြောက်ရင်ပြီးတာပဲဆိုတော့သဘောမျိုးနဲ့လူတယ်ဆိုလို့ရှိရင်တော့ဒါအတ္တကိစ္စဒါနလို့ခေါ်တယ်။ဟိုလူဝယ်ပစ္စည်းကိုကောင်းစွာမပြုတ်ပြင်ပဲပေးလို့ရှင်။ဒါကြောင့်လို့ဒီတချို့လူတွေက ဟိုဘုန်းကြီးကြောင်းကနေပြီးတော့ဟိုသင်္ကန်းတွေပါတယ်သင်္ကန်းပရိက္ခေယဆိုင်ရှားပါးရဲ့ခင်မှာဟုတ်တယ်နော်သင်္ကန်းဘုန်းကြီးကြောင်းကနေပြီးတော့အလွယ်တကူဟိုသင်အရှင်များတပည့်တော်တို့ကိုဘယ်ယူပညာနဲ့တပည့်တော်တို့သင်္ကန်းကြောင်းကနေပြီးတော့သင်္ကန်းကိုဟိုယူမယ်ဝတ်တူလဲကတ်မယ်အဲ့တော့ရဟန်းတန်ဃာတော်တွေကလည်းအဲ့ဒါဥစ္စာကိုထုတ်ပေးလိုက်ထုတ်ပေးလိုက်ပြီးတဲ့နောက်မှာဒီတိုင်းကတ
ตัวละเบ็ดดีลาอูจองนี่ยกตัวแรกมาตัวละเบ็ดดีเมียนมาเรียนรู้ไปปุ่งยี่จังหวัดดิ่งเอาอยู่ไปแล้วก็จะอุดมไปได้อยู่ไปแล้วก็จะตัวก็ผิวเปลี่ยนไปเลยผิวเปลี่ยนอะไรส่วนไอ้ที่ติงเงินพอมาผู้แป้งวันนี้บ่เลยแป้งวันนี้เดบุญนับเป็นเราไอ้มาซีวิโอเตียนฮาร์เลยเราพยายามได้ดีซีวิโอเตียนฮาร์เลย อะไรมิวมิวเปลี่ยนอะไรกันพี่รามาดูหาลู่รามิวเลิกเลยตัวเราถ้าก็อุดอยู่เสียก้าวเลยแต่จังลูกนี่พ่อยี่เจ้าลาลูกเชนเลยอาชีพยาดีๆเราติงเงินสมบัติพี่ลูกเชนลูกแม่พี่อะไรมิวเลิกเลยตอนนี้แม่บอกว่ากูเย่ฮัมไม่เกี่ยวเลยกูบอกว่ากูเลิกเจ้า Naraga diva ma samyana ne ma nyana tan di udadana. Kan kan yi achu sa di gu. Ti mien ga pe lu jen. Nama ne nyana wai pe udadana. Kan kan yi achu gu ma ti mien ba. Turaba gu achu lai yu pe lu jen. Di jau nyari garo. Toro miya miya dhapho pao lo bi lo jen. Papi lo le zo lo si yin. ကဗျာရီနဲ့လည်းအများကြီးသင်ပေးခဲ့တယ်ပေါ့ကုသိုလ်ပြုစဉ်ကံကြိုးမြင်သည့်ဉာဏ်ရှင်ပြီးတိဟိကုသိုလ်ခေါ်ဒါဒီလိုကုသိုလ်ပြုတဲ့အခါမှာကံကံရဲ့အကျိုးကိုသိတဲ့ဉာဏ်ရှင်တယ်ဆိုလို့ရှိရင်ဒါညာနာတံပြုတာဌာနဖြစ်သွားတယ်နော်တိဟိကုသိုလ်ဆိုတဲ့အတွက်ကြောင့်မလို့သုံးကြောင်းထောက်ကုသိုလ်ပေါ့အာလောဘနဲ့ပါတယ်အဒေါသနဲ့ပါတယ်အမောဟနဲ့ပါတယ်ဆိုတဲ့အတွက်ကြောင့်
ဖျားနဲ့တွေ့လို့တရားနာရပြီဆိုလို့ရှိရင်လည်းပဲတရားရနိုင်တယ်တရားမရနိုင်သေးဘူးဆိုလို့ရှိရင်လည်းပဲဖြစ်လျာဘဝဘဝမှာအင်မတန်ဉာဏ်ထက်မြတ်တဲ့ပုဂ္ဂိုလ်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်နိုင်တယ်နောက်တစ်ခါနံပါတ်2ညာနာဝိတ္တယုတ်တာဒါနကံကံနှင့်ကံနှင့်အကျိုးကိုမသိမြင်ပဲသူတစ်ပါးကိုအတုလိုက်၍ပေးလူခြင်းကလေးလေးပဲဖြစ်စီဟိုတိရစ္ဆာန်တရဝါလေးပဲဖြစ်စီသူတို့ကဟိုလူကြီးမိဘတွေရဲ့အတုကိုလိုက်ပြီးတော့ပေးလူတယ်အဲဥတော်ဆိုလဲဥတော်လုပ်တယ်နောက်တစ်ခါအဲ့လိုခွေးလေးတွေကြောင်လေးတွေဆိုလို့ရှိရင်လည်းအဲသူရှိကအဲသူချစ်တဲ့သခင်လေးလောက်တာကိုအတုယူပြီးတော့လုပ်တယ်ဆိုလို့ရှိရင်အဲ့လိုခလေးတို့တရိษံလေးတွေလုပ်တဲ့ကုသိုလ်ကတော့ညာနာဝိပယုတ်တာကကံကံနဲ့အကျိုးကိုမသိမြင်ပဲသူတစ်ပါးကိုအတုလိုက်ယူပေးလူခြင်းဘယ်ဟာကအကျိုးကြီးတယ်ဆိုတာကတော့ရှင်းပါတယ်နော်ပြီးတော့ဟိုညာနာတံပြုတ်တာကုသိုလ်ကတော့တိဟိတ်ကုသိုလ်ဆိုလို့ရှိရင်ညာနာဝိပယုတ်တာဒါနာကတော့ဒွိဟိတ်ကုသိုလ်လို့ခေါ်မှာပေါ့လေနော်အလောဘပါတယ်အဒေါသပါတယ်သို့တော်လည်းပဲပညာလို့ခေါ်တဲ့အမောဟမပါတဲ့အတွက်ကြောင့်မလို့
ဖြစ်လျာဘဝတိုင်းဘဝတိုင်းမှာတော့အကောင်းတဲ့ဘဝဘဝတံပါတိရနိုင်တယ်နောက်တော့ခွေးဆိုလို့ရှိရင်လည်းသခင်ကောင်းနဲ့တွေ့မယ်လူဆိုလို့ရှိရင်လည်းမိဘကောင်းဆွေမျိုးကောင်းအတိုင်းဝိုင်းကောင်းနဲ့တွေ့မယ်သို့တော်လည်းပဲညံကတော့ဖြင့်ညနေနဲမယ်နော်ဘာဖြစ်လို့လဲဆိုတော့ညံမပါဘဲနဲ့ကုသိုလ်လုပ်ခဲ့တာဘူးနော်အဲ့တော့ကုသိုလ်လုပ်တယ်ဆိုလို့ရှိရင်ဉာဏ်ပါဖို့လိုတယ်။ဒါဉာဏ်ပါဖို့ကုသိုလ်ဆိုတာကသူဖျားကိုလူတယ်ဆိုလို့ရှိရင်ဖျားကုန်ကိုစင်ကျင်ပြီးတော့လူနိုင်ဖို့လိုတယ်။တရားကိုလှူတယ်ဆိုလို့ရှိရင်တရားကုန်ကိုလှူနိုင်တရားကုန်ကိုစင်ကျင်ပြီးတော့လူနိုင်ဖို့လိုတယ်။သံဃာကိုလှူတယ်ယဟန်သံဃာကိုလှူတယ်ဆိုလို့ရှိရင်လည်းသံဃာကုန်ကိုစင်ကျင်ပြီးတော့လူနိုင်ဖို့လိုတယ်။ဒါကြောင့်လို့ဒီဣတိပိသောစတဲ့ဘုရားကုံတရားကုံသံဃာကုံတွေကိုနော်ဒီတိုင်းယူနေယုံနဲ့မပြီးဘူးအတိတ်တွေကိုသိအောင်ဘူးပြီးလို့ရှိရင်ဒီအရာတွေကို apply လုပ်ဖို့လိုတယ်အဲ့ဒါဘုရားကုံလည်းမသိဘူးပါဠိလည်းမရဘူးတရားကုံလည်းမသိဘူးပါဠိလည်းမရဘူးအတိတ်တွေလည်းနားမလည်ဘူးဟိုသံဃာကုံလည်းမသိဘူးအတိတ်တွေလည်းမသိဘူးဆိုလို့ရှိရင်တော့နော်အဲ့ဒါဉာဏ်ပါဖို့ကတော့ခက်သွားပြီနော်ဒါကြောင့်လို့အခုတရားပွဲမှာပြီးသွားလို့ရှိရင်တော့ဘုရားကုံတရားကုံသံဃာကုံတို့မရသေးဘူးဆိုလို့ရှိရင်လည်းရအောင်လုပ်ကြပါနော်သတိခါရိကဒါနတိုက်တွန်းခြင်းရှိ၍ပြုအပ်သောဒါနအာသင်္ခါရိကဒါနတိုက်တွန်းခြင်းမရှိဘဲပြုအပ်သောဒါနတိုက်တွန်းခြင်းရှိတယ်သူများကသူများကလှူပါနော်လှူဖို့အတွက်နှူးစော်ပါတယ်လို့ပြောမှနော်တတိယပြီးတော့လှူတယ်ဆိုလို့ရှိရင်နော်တပင်ပါလိမ့်ကောဒါနာလို့ခေါ်တယ်ဘယ်လိုမဟုတ်ပဲနဲ့နော်သူ့ဘာသာသူလှူဖို့အတွက်အတွေးရတယ်စိတ်ကူးရတယ်ဆိုလို့ရှိရင်အပင်ပါလိမ့်ကဒါနာနော်နော်ဒီမှာဘယ်ဟာကပို့ပြီးတော့ထပ်တန်လဲဆိုရင်အပင်္ကာရိကဒါနကတနည်းအားဖြင့်ပြောရင်တိုက်တွန်းခြင်းမရှိပဲပြုရသောဒါနကပို့ပြီးတော့အကျိုးပေးထပ်တန်လဲဒါနဲ့စကားဆက်ပြီးတော့ပြောလို့ရှိရင်ဒီဘုန်းကြီးเจ้าမှာတော့2020 2021ဒီဝါစုပွဲလည်းမလုပ်ဘူးပြင်ပွဲလည်းမလုပ်ဘူးဆိုတော့သို့တော်လည်းပဲအဲဒီမှာဒီဝါစုပွဲကထိန်ပွဲအချင်းကိုရောက်ရင်ဝါဆိုသင်္ကန်းကတ်ချင်တယ်ကထင်းသင်္ကန်းကတ်ချင်တယ်အဲဒီယောဂါပိုးတစ်ခုခန္ဓာကိုယ်မှာဝါဆိုသင်္ကန်းလှူခြင်းနဲ့ပိုးကထင်းသင်္ကန်းလှူခြင်းနဲ့ပိုးရှိတဲ့လူတွေကတော့အဲဒီအချင်းရောက်ရင်လုတ်ကိုလုတ်ရမှကျင်တတ်ကြတယ်ဆိုတော့ဘုန်းကြီးကြောင့်ကပွဲမလုပ်ဘဲသူတို့အားသူတို့လာပြီးတော့လုတ်ကြတယ်ကုသိုလ်လုတ်ကြတယ်ဆိုရင်အဲ့ဒါဒီအပင်္ကာရိကဒါနလို့ခေါ်တယ်တိုက်တွန်းခြင်းမရှိပဲပြုအပ်သောဒါနလို့ခေါ်တာဘူးနော်ဒီ2020 2021တွေမှာတော့ဘုန်းကြီးเจ้าမှာတော့အပင်္ကာရိကဒါနပြည်တဲ့ဝါစုတို့ကထိန်တို့လာလုပ်ကြတာများတယ်။နောက်နေ့တွေနောက်နေ့တွေကြာလို့ရှိရင်တော့ဘုန်းကြီးเจ้าကတိုက်တွန်းပြီးတော့နှိုးဆော်ရတဲ့အတွက်ကြောင့်လို့တပင်္ကာရိကဝါစုပွဲကထိန်ပွဲတော့ဖြစ်မှာပေါ့။ဒါနောက်တစ်ခုကောမနတာဒါနကောင်းမနာကဆိုတာစိတ်နေရှင်လန်းချမ်းသာစွာပေးလှူခြင်းကြောကြောပါပါနဲ့ရှင်ရှင်လန်းလန်းနဲ့ပေးလှူတယ်ကောင်းမနာဒါနနောက်တစ်ခါဥပိ္ပခာဒါနဝမ်းနေခြင်းလည်းမဖြစ်ဘူးဝမ်းသာခြင်းလည်းမဖြစ်ဘူးအလယ်အလတ်ခံစားပြီးတော့ပေးလှူတယ်ဆိုရင်ဥပိ္ပခာဒါနနော်ဒါကတော့ဖြင့်ဟိုသူပါနေသူနှမျိုးစလုံးကဘယ်ဟာကပူပြီးတော့ကောင်းတယ်ဆိုတာတော့မရှိပါဘူး။အချိန်ဒီကာလအားလျော်စွာသောမနတဒါနလည်းဖြစ်နိုင်တယ်၊ဥပိ္ပခာဒါနလည်းပဲဖြစ်နိုင်တယ်။နောက်နံပါတ်1ဓမ္မိယဒါနံပါတ်1ဓမ္မိယဒါနတရားတော်ဖြင့်ရှာဖွေရရှိသောပစ္စည်းဝတ္ထုကိုပေးလိုခြင်းနံပါတ်2အဓမ္မိယဒါနမတရားတဲ့ဖြင့်ရှာဖွေရရှိသောပစ္စည်းဝတ္ထုကိုပေးလူခြင်းဒါကတော့ဖြင့်ဟိုခတ်တော့လေခတ်တာဒ
ตะยาตะเพียงชาวยาสีดอที่สีวุฒุเปลือยเต็มตาอลุปี้ได้ปกุฤติมาดีกิษาตลอดอีกูตลอดอีกูสกาပြောเลยบ่ดิอจุลุยก็สู้จักบาสุดิหลุเวดิสีฤดูมดอมริยาดุญญาสีก็ลุอยู่ฤดูต่ายอยู่ฤดูตะญาต่ายฤดูยาละเลยอะเราหนีฤดูหลุกันปกุฤติโหหลุเลยเนาะ အဲ့လိုမျိုးအလူခံပုဂ္ဂိုလ်တွေကိုလှူတယ်เนาะအဲ့လိုမျိုးအလူရှင်တွေလည်းပဲရှိတယ်။အဲ့တချို့အလူရှင်တွေကြလို့ရှိရင်ကိုယ့်ရဲ့เนาะတရားသဖြင့်လုပ်ငန်းတွေလုပ်ပြီးတော့ဒီလိုမျိုးရလာတာလည်းရှိ။ဒီတော့တရားသဖြင့်ရှာဖွေရရှိတဲ့ပစ္စည်းဝတ္ထုကိုပေးလူခြင်းနဲ့တမျိုးရှိတယ်။မတရားသဖြင့်ရှာဖွေရရှိတဲ့ပစ္စည်းဝတ္ထုကိုပေးလူခြင်းလည်းရှိတယ်။ အဲ့လိုဆိုတော့เนาะဒီမတရားသဖြင့်ရှာဖွေရရှိတဲ့ပစ္စည်းဝတ္ထုကိုပေးလူတာဒါနတော့ဖြစ်တယ်เนาะသူကလည်းပဲဒီကုသိုလ်အကျိုးကြီးမကြီးဆိုတာကတော့ဖြင့်ဒါကတော့ဖြင့်ရှိနိုင်တယ်ပေါ့เนาะဒါကတော့ဖြင့်ရှိနိုင်တယ်ဆိုတော့ဥပမာဇာတသက်မင်းကြီးသူဘယင်ဖြစ်တယ်ဘယင်ဖြစ်တယ်ဆိုတဲ့ဟိုကသူဖြစ်တဲ့ဘယင်က အဖေကိုတတ်ပြီးတော့မှဖြစ်လာတဲ့ဘယင်မျိုးဆိုတော့ဒါကသူရဲ့စီးစိမ်တွေမှန်သမျှနော်အတ္တမိယဖြစ်ဒါကြောင့်မလို့သူပစ္စည်းဝတ္ထုတွေကိုပေးလူတဲ့အခါမှာသိပြီးတော့ဟိုအကျိုးကြီးတယ်လို့မဆိုနိုင်ဘူးပေါ့နောက်တစ်ခုဒါသဒါနာကနော်ကီစီးစိမ်ချမ်းသာစုကိုတောင်းတပြီးပေးလူခြင်းဒါသဆိုတာက ကျွံကိုပြောတာเนาะပြီးတော့ဟိုဘာသူရဲ့ကျွံလဲဆိုရင်တဏှာရဲ့ကျွံဒါကြောင့်မလို့ဒီစာကြောင်းလေးအစုံမှာတဏှာကျွံဒါနာเนาะဒါသဒါနာဟာလောကီစီစိမ်ချမ်းသာစုကိုတောင်းတာပြီးပေးလူခြင်းတဏှာကျွံဒါနာပြီးတော့ဒီဒါသဒါနာကဘယ်ဟာနဲ့တူလဲဆိုလို့ရှိရင်ဝတ္တနိတိဒါနာနဲ့တူတယ်ဝတ္တနိတိဒါနာရှေ့မှာပါပြီးတော့ နောက်တော့ဘုစိတ်တဒါနာလောကုတ္တရာမေဖို့နိဗ္ဗာန်ကိုတောင်းတရည်တန်၍ပေးလူခြင်းတဏှာအရှင်ကိုတော်လှန်ရေးဒါနာနော်ဒီကိုအလှူတစ်ခုကိုလုပ်တဲ့အခါမှာလောကုတ္တရာမေညာကိုညာနိဗ္ဗာန်ကိုရရပါလို့ဤဆိုပြီးတော့တောင်းတာပြီးတော့လှူတယ်ရည်တန်ပြီးတော့လှူတယ်ဆိုလို့ရှိရင်ဒါဘုစိတ်တဒါနာလို့ခေါ် ဒီမြန်လောင်းတွေကိုတိမ်ထဲမှာမေးတဲ့မေးခွန်းတစ်ခုရှိတယ်နော်ဘုစိတ်တော်ဘုစိတ်တော်တိပင်ပြီနော်ပင်ပြီကျောင်းအဖြစ်ကလွတ်တဲ့သူဖြစ်လာအဲ့ဒါမျိုးမေးတာနော်ဒီဘုရားလက်ထက်တုန်းကရဟန်းဝတ်ကြတယ်ဆိုလို့ရှိရင်နော်တချို့တွေကဟိုကျောင်းအဖြစ်ကနေလွတ်ကျင်လို့သာသနာတွေကိုဝင်လာကြတာရှိတယ်အဲ့ကမျိုးမှာ ကျွန်ပိုင်ရှင်ဒီဘယင်တွေကနေပြီးတော့ပြောတာရှင်များတပည့်တော်တို့ရဲ့ကျွန်တွေကိုသင်္ကန်းဝတ်မပေးပါနဲ့အဲ့လိုရှိထားတဲ့အတွက်ကြောင့်မလို့ဒါသာသနာရဲ့ကိုဝင်လာတဲ့ပုဂ္ဂိုလ်ကနေဘုစိတ်တာပုဂ္ဂိုလ်ဖြစ်ရမယ်เนาะကျွန်တော်ဖြစ်ကိုကျွန်တော်ဖြစ်ကနေပြီးတော့လွတ်ပြီးသားပုဂ္ဂိုလ်ဖြစ်ရမယ်အဲ့လိုမျိုးဟိုသုံးခဲ့တာရှိတယ်အခုလက်ဒီမှာဒါနာကနှစ်မျိုးရှိတယ်
ဒါနာဆိုတာဒီအလူကိုပေးလို့ရတဲ့အတွက်ကြောင့်မလို့မဲ့ဘုံနိဗ္ဗာန်မဲ့ဉာဏ်ပူဉာဏ်ကိုရရပါလို့ဤသိလို့လူရယ်ဆိုလို့ရှိရင်ဘုရားစိတ်တာဒါနာကိုတနည်းပြောရင်တော့တောလံဤဒါနာပေါ့။ဒါဒီကိုတောလံနာလဲဆိုရင်တဏှာအရှင်းကိုတောလံတယ်။ဒါဒီတော့ကိုယ့်ရဲ့အလူဒါနာဒီကြုံဒါနာဖြစ်ကျင်သလားသို့မဟုတ်တောလံဤဒါနာဖြစ်ကျင်သလားဒီမှာနှစ်မျိုးပြလာတာပေါ့။ပြီးနောက်တစ်ခုထာဝရ
ဖျားတစားကြောင်းရေတွင်းရေခံပေးလူခြင်းဒါကိုထာဝရဒါနလို့ခေါ်တယ်ဖျားကြီးကြောင်းနေတစားနေရေတွင်းနေရေခံနေပေးလူမျိုးပေးလူတယ်ဆိုရင်ထာဝရဒါနဒီလိုမဟုတ်ဘဲနဲ့နော်ခိတ္တခဏပဲသုံးဆောင်လို့ရတယ်သုံးဆွဲလို့ရတယ်ဆုံးလူတဲ့သင်္ကန်းလူတဲ့ဆိုလို့ရှိရင်တော့ဒါအထာဝရဒါနလို့ခေါ်တယ်နောက်ဒါနတမျိုး တပရိဝါရဒါနာတပရိဝါရဒါနာဆိုတာအချံယံနဲ့တကွာပေးလူတယ်အပရိဝါရဒါနာဆိုတာအချံယံမပါဘဲနဲ့ပေးလူတယ်ပြီးတော့တပရိဝါရဒါနာသင်္ကန်းလူရတယ်အဓိကလူတာကတော့သင်္ကန်းပဲသို့တော်လည်းပဲသင်္ကန်းအလူကန်းရဲ့ယဟန်တန်ဃာတော်တွေကိုစွန့်နေလူတယ်နော်စီတယ်လူတယ်နောက်ပြီးတော့ တခြားတခြားလိုအပ်ရာရာပစ္စည်းလေးတွေအဲလှူတယ်ဆိုလို့ရှိရင်တပရိဝါရဒါနာဒီနောက်ကအပရိဝါရဒါနာသင်္ကန်းကူတာလူချင်းအချမ်းရမပါပဲပေးလူချင်းဆိုတော့အဓိကအဓိကအဓိကကူပဲပေးလူတာပေါ့သင်္ကန်းအဓိကဆိုရင်သင်္ကန်းကူပဲလူတယ်နောက်ကျန်တာမပါဘူးအဲဆေးကအဓိကဆိုလို့ရှိရင်ဆေးပဲပေးလူတယ်ကျန်တာမပါဘူးဆိုလို့ရှိရင်ဒါအပရိဝါရဒါနာလို့ခေါ်တယ်နောက် နိဗ္ဗာဒဒါနနေ့စဉ်မပြတ်ဆုံးလောင်ခြင်းစသည်အမြဲမပြတ်ပေးလူခြင်းနိဗ္ဗာဒနေ့တိုင်းနေ့တိုင်းဆုံးလောင်တယ်ဆုံးပို့တယ်ဆုံးလှူတယ်ဆိုလို့ရှိရင်နိဗ္ဗာဒဒါနလို့ခေါ်တယ်အနိဗ္ဗာဒဒါနဆိုတာနေ့စဉ်မဟုတ်ဘဲတဏ္ဍာရီကပေးလူခြင်းကိုတော့အနိဗ္ဗာဒဒါနလို့ခေါ်တယ်နော်ဒါမျိုးကလည်းပဲဟိုဒါနလုပ်တဲ့အခါမှာရှိတာ နောက်ဒါနတမျိုးပရမတ္ထဒါနတဏှာဒိဋ္ဌိတို့ဖြင့်သုံးသပ်ပေးလူခြင်းတဏှာဒိဋ္ဌိတို့ဖြင့်သုံးသပ်ပေးလူခြင်းဆိုတာကငါတပြီတော့ဒီအလူကုသိုလ်ကောင်းမှုကိုလုပ်ရတဲ့အတွက်ကြောင့်မလို့နောက်ဘယ်သာပါလို့ဤနော်ချမ်းသာရပါလို့ဤနတ်ဖြစ်ရပါလို့ဤလူဖြစ်ရပါလို့ဤအဲ့လိုမျိုးပေးလူတဲ့ဒါနမျိုးဟာတဏှာဒိဋ္ဌိတို့ဖြင့်သုံးသပ်ပေးလူတဲ့ဒါနဖြစ်တယ် အပရမတ္ထဒါနဆိုအဲ့လိုမဟုတ်ဘူးဒီကုသိုလ်ကောင်းမှုကြောင့်မဲ့ဖို့နိဗ္ဗာန်ကိုပြင်းမြန်စွာရရပါလို့ဤအဲ့လိုမျိုးစိတ်ထားနဲ့လှူတယ်ဆိုလို့ရှိရင်အပရမတ္ထဒါနတဏှာဒိဋ္ဌိတို့ဖြင့်မသုံးတာပဲပေးလူခြင်းမြည်အဲ့လိုမျိုးပြောတယ်ပြီးနောက်ဒါနတမျိုးဥစ္စိတ္ထဒါနအကျွင်းအကျံအညံ့အဖျင်းပစ္စည်းကိုပေးလူခြင်း အနုစိတ်ထဒါနအကျွင်းအကျံအညံ့အဖျင်းမဟုတ်သောပစ္စည်းကိုပေးလူခြင်းဒီဒါနကလည်းဒီဒါနကတော့ရှင်းပါလားနော်ဒီဟိုသကပုံရှိသလိုပေါ့မကောင်းကြောင်းပို့ဆိုတာမျိုးမကောင်းကြောင်းပို့လို့လည်းမကောင်းနော်ဒီညာတွေကိုပေးပြတယ်ဆိုလို့ရှိရင်လည်းဒါမျိုးကဥစ္စိတ္ထဒါနဖြစ်လောက်တယ်နော်ပြီးတော့ ကုသိုလ်များဥလို့တော့ပြောတာမျိုးမဟုတ်ဘူး။နော်။ဒါသူရဲ့အမျိုးအစားကိုလိုက်ပြီးတော့ခွဲတာမျိုး။ဥစ္စိဒ္ဓဒါနအကျွင်းအကျံအညံ့အဖျင်းပစ္စည်းကိုပေးလူခြင်း။နော်။ပေးလူခြင်း။နောက်တစ်ခါအနုစိဒ္ဓဒါနအကျွင်းအကျံအညံ့အဖျင်းမဟုတ်သောပစ္စည်းကိုပေးလူခြင်း။အဲ့လိုနှစ်မျိုးရှိတယ်။နော်အဲ့ဒီခါမှာဒီမှာကတော့ တတိချာချာလေးပြောတာလေ။အဲ့တော့ကိုကဆံပြုတ်ပဲတောက်နိုင်လို့ဆံပြုတ်ပဲလှူတယ်ဆိုလို့ရှိရင်တော့အဲ့ဒါကိုအကျွင့်အကျံအညံ့အဖျင်းကိုလှူရမဟုတ်ဘူး။ကိုစားတာလည်းဒါပဲ။နော်ကိုဝတ်တာလည်းဒါပဲ။ကိုစားတယ်လို့ကိုဝတ်တယ်လို့ကိုနေတယ်လို့အဲ့ဒါမျိုးကိုပေးလူတယ်ဆိုလို့ရှိရင်တော့ဒါ အညံ့အဖျင်းကိုပေးလူရမဟုတ်ဘူး။ကိုကတော့ဖြင့်အကောင်းစားတွေနဲ့စားတယ်၊ဝတ်တယ်နေတယ်။လို့တော့လည်းပဲသူများကိုလှူတဲ့အခါကျလို့ရှိရင်အဲ့ဒီလိုမဟုတ်ပဲနဲ့သူအညံ့အဖျင်းတွေကိုပဲလှူတယ်ဆိုမှဒါကိုဥစ္စိဒ္ဓဒါနဖြစ်တယ်။ကိုကဆင်းရဲသားဖြစ်လို့ဆင်းရဲသားဖြစ်တဲ့အတွက်ကြောင့်မလို့ ငါစိမ့်ဆံပဲစားနိုင်တယ်ဆိုရင်ငါစိမ့်ဆံကိုပဲသူများကိုလှူတယ်ဆိုတာကတော့ဒါ
ကိုစားသလိုလှူတာဖြစ်တဲ့အတွက်ကြောင့်အငြင်းအဖြင်းကိုလှူတာမဟုတ်ပါဘူးအဲ့လိုပြောပါတယ်။ဒီနောက်တကသာဇီဝဒါနာမိမိအသက်ရှင်နေစဉ်ပေးလူခြင်း။နောက်နံပါတ်2အိသယဒါနာကွယ်လွန်ပြီးနောက်အခါကာလကိုကြီးမှန်၍ပေးကမ်းခြင်း။သာဇီဝဒါနာဆိုတာကတော့ကိုယ်တိုင်တက်ရှိထင်ရှားပေးလူတာ မျိုးကိုသာဇီဝဒါနာအမေတွေအဖေတွေလူကြီးလူမကိုးပွားတွေအဲသူတို့တွေကတက်ရှိချင်ရာရှိနေစဉ်မှာလှူခဲ့တယ်ဆိုလို့ရှင်လှူတယ်ဆိုလို့ရှင်လည်းသာဇီဝဒါနာဒါကကိုယ်တိုင်ကိုယ်ကြလည်းအသက်ရှင်နေစဉ်မှာလှူတဲ့ဒါနာမျိုးဟာသာဇီဝဒါနာလို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုသိပြီးတဲ့နောက်မှာငါရဲ့ level ဇာတိကိုသူ့ပွဲပြီးတော့ဘယ်နေရာဘယ်ဌာနမှာပဲဖျားမှာဘာကိုလှူလိုက်ဆိုတာမျိုးဟာဣသယဒါနာလို့ခေါ်တယ်နော်ကွယ်လွန်ပြီးနောက်အခါကာလကိုညီမှန်း၍ပေးလူခြင်းဆိုတော့ဒီမှာဣသယကမင်းကုန်းဆရာတို့ကပြောတာတဲ့ယဟန်တော်ဒီမှာဣသယဒါနာမျိုးကိုအသုံးမပြုနိုင်ဘူး ယဟန်တော်ရီယာခုမှကြောင်းလို့ဘာလို့လူကျင်တယ်ဆိုလို့ရှိရင်တော့သာဇီဝဒါနာအသက်ရှင်နေစဉ်မှာပဲလှူရမယ်နော်ကျန်တော်မူပြီးတဲ့နောက်မှာငါကျန်တော်မူပြီးတဲ့နောက်မှာဒီเจ้าကိုယူလိုက်ဆိုတာမျိုးဆိုလို့ရှိရင်အပေးမမြောက်ဘူးတဲ့နော်အပေးခံရတဲ့ပုဂ္ဂိုလ်မှလည်းပဲအဲ့ဒီပစ္စည်းစုကိုတဲ့မပိုင်ဆိုင်ထိုက်ပါဘူးတဲ့အဲ့လိုမျိုးပြောတယ်နော်အဲ့တော့ဒါကြောင့်မလို့ဒီ လူဒီမှာကတော့ဖြင့်သာဇီဝဒါနာဣသယဒါနာနော်အသက်ရှင်နေစဉ်မှာလည်းပေးလူနိုင်တယ်၊ကွယ်လွန်ပြီးတဲ့နောက်ပိုင်းမှာလည်းပဲအဲအဲ့လိုဘာလို့လိုက်အဲ့လိုမျိုးဟိုလူနိုင်တဲ့လူခဲနိုင်တယ်ပေါ့။ယဟန်တော်ဒီမှာကတော့ဖြင့်ဒီနံပါတ်1ဖြစ်တဲ့သာဇီဝဒါနာကိုပဲလုပ်ပိုင်လို့ရှိတယ်။နောက်ကျန်လုံးတော်မူပြီးတဲ့နောက်ကြမှာအဲဒီเจ้าကို ငါကြောင့်ဘုသူ့ကိုပေးလိုက်။နောက်ပါညာနဲ့အဲ့လိုလုပ်လို့မရဘူးတဲ့။နော်။နောက်တစ်ခါနံပါတ်2ပုဂ္ဂလိကဒါနာပုဂ္ဂိုလ်တဦးနှောက်ဦးစသည်အာပိုင်းခြားတတ်မှတ်၍ပေးလူခြင်း။ဒါအိမ်မှာယဟန်တန်ဃာတွေမှာတန်ဃာဆိုတာကလေးပါးလေးပါးနဲ့အထက်ကိုတန်ဃာပေါ့။နော်ဒါဝီနည်းရပြောတာ။ဆိုတော့အိမ်မှာယဟန်တစ်ပါးနှစ်ပါး ပြင်ပြီးတော့လှူတယ်ဆိုလို့ရှိရင်ဒါပုဂ္ဂလိကဒါနာ။အောက်တန်ကိကဒါနာဆိုတာဟိုတန်ဃာတော်ကိုယီမှန်းပြီးတော့လှူတယ်ဆိုလို့ရှိရင်ဒါပုဂ္ဂလိကမဟုတ်တော့ဘဲနဲ့တန်ကိကဖြစ်သွားပြီ။ဆိုတော့ဒီမှာလည်းပဲဟိုအာယုံကျတဲ့အထက်မှာပါတယ်။တပါးကိုလှူတတ်ကံမှာလည်းပဲတန်ဃာတော်ဒီကိုယီမှန်းပြီးတော့လှူတယ်တန်ဃာကုံကိုယီမှန်းပြီးတော့လှူတယ်ဆိုလို့ရှိရင်လည်းပဲနောက်တန်ကိကဒါနာဖြစ
ပါဠိတော်အရဟံဘုဂုဖလတံဘုဂုဆိုပြီးတော့ဒီမှာအရိယာဘုဂုရှေ့ရအောင်ဆိုတော့မြတ်စွာဘုရားကတပါးနာပြည့်စေကဘုရားကတပါးအရိယာဘုဂုကရှေ့ရအောင်ဆိုတော့အလူကံဘုဂုဆေးရောက်ရပါဘူး။ပြီးတော့မှဇံယပါဟိသာသနာပကာလမှာဇံယတဲ့ယတိတွေကိုလှူတယ်ဆိုလို့ရှိရင်လည်းအဲ့ဒီဇံယတဲ့သာသနာပယတိတွေအားလည်းအလူကံဘုဂုတွေထဲမှာပါတယ်။ပြီးတော့မှနှစ်လီပုတုဇဉ်ပုတုဇဉ်ဆိုတာကတော့သောတာပန်မဟုတ်သ
ตีลาရှိတဲ့ပုဂ္ဂိုလ်ကတရားတီလာမရှိတဲ့ပုဂ္ဂိုလ်ကတရားတီလာမရှိတဲ့ပုဂ္ဂိုလ်ကတရားဟုအဲ့လိုလူခံပုဂ္ဂိုလ်နှစ်ယောက်ရှိတယ်ပြီးတော့မှတရိစ္ဆာန်เนาะတရိစ္ဆာန်အဲ့တော့ဒီပုဂ္ဂိုလ်ကြီးကိုအလူခံပုဂ္ဂိုလ်ကြီးတကြိမ်နဲ့၄ယောက်ကိုပေးလူတဲ့အခါမှာပဲနော်သူအစင်းနဲ့သူအကျိုးပေးနိုင်ပါတယ်အဲ့လိုပြောပါတယ် နောက်နံပါတ်၁ကာလဒါနဝါဆိုခြင်းဝါဆိုသင်္ကန်းကတ်တယ်ကထိန်ခြင်းကထိန်သင်္ကန်းကတ်တယ်နာမကျန်းတဲ့အချိန်အဲ့လိုဆေးဝါးဓာတ်စာတွေလှူတယ်เนาะအဲ့ဒါမျိုးဆိုလို့ရှိရင်ကာလဒါနလို့ပြောတယ်ဒါကြောင့်မလို့ကာလဒါနဆိုတာဝါဆိုကထိန်နာမကျန်းခြင်းစသည်အချိန်ကာလအလျော်စွာရွေးချယ်ပေးလူခြင်းနောက်အကာလဒါနအချိန်ကမရွေးပဲ လူလူသည့်အခါပေးလူခြင်းတချို့တွေကတော့ဟိုကာလဒါနကိုလည်းလှူနိုင်တယ်ဟိုလှူတယ်အကာလဒါနကိုလည်းလှူတယ်ပေါ့ဒါလည်းပဲနှစ်မျိုးရှိတယ်နောက်နံပါတ်၁ပစ္စကဒါနမျက်မြင်ကိုတွေ့ပေးလူခြင်းမျက်မြင်ကိုတွေ့ပေးလူခြင်းเนาะ ညီလဲညီနဲ့တွေ့လဲတွေ့တယ်အဲ့လိုမျိုးလှူတာမျိုးကိုပစ္စကဒါနလို့ခေါ်တယ်အခုဒီအမေရိကန်ချစ်ကာဂိုမှာနေတဲ့သူကနော်ကိုမျက်မှောက်မှာပဲအလူခံပုဂ္ဂိုလ်တွေကိုကိုယ်တိုင်ကိုယ်ကျမျက်မြင်ကိုယ်တွေ့ပေးတယ်လှူတယ်ဆိုလို့ရှိရင်ဒါပစ္စကဒါနဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့အမေရိကန်မှာနေတဲ့သူတယောက်ကခုမြန်မာပြည်လိုထိုင်းလိုလူအဲ့လိုနေရာမျိုးမှာလှူတယ် ဆိုလို့ရှိရင်တော့ခုမျက်ွယ်မှာလှူတဲ့ဒါနမျိုးဖြစ်တဲ့အတွက်ကြောင့်မလို့အပိစ္စခဒါနဖြစ်သွားပြီ။မဟုတ်လည်းပဲခုတော့ဒီ technology ထွန်းကနေတဲ့ခေတ်ကြီးကမှာဒီ Facebook တို့ဘာတို့ကနေပြီးတော့ဗီဒီယိုတွေရိုက်ပြီးတော့ live တွေပါတွေလွှင့်ပြီးတော့ဟိုထိုင်းမှာပေးလူတယ်ပြီးတော့မြန်မာနိုင်ငံမှာပေးလူတယ်ပြီးလို့ရှိရင်ဒီကလူကဟိုကြည့်တယ် ဆိုလို့ရှိရင်တော့ဒါပြစ္ဆေကဒါနဖြစ်နိုင်တာပေါ့။နောက်သတိဒါနာ။နောက်သတိဒါနာဆိုတာဒန်းသူညီများရနိုင်သကောင်းသောအလှူမျိုး။နော်ဒါကတော့ဖြင့်သတိဒါတူတယ်။နော်။ဟာသူကလည်းပဲတယောက်သောသူကလည်းပဲ ဟိုတသိန်းတန်ကြောင်းတစ်ဆောင်လှူတယ်သူသောပုဂ္ဂိုလ်ကလည်းပဲတသိန်းတန်ကြောင်းတစ်ဆောင်ဆောက်လှူတယ်ဆိုလို့ရှိရင်ခုပုဂ္ဂိုလ်ရဲ့အလှူနဲ့ဒီပုဂ္ဂိုလ်ရဲ့အလှူကအဲ့ဒီလိုမျိုးတူတဲ့အတွက်ကြောင့်မလို့သတိဒါနလို့ခေါ်တယ်နော်ပြီးတော့အသတိဒါနဆိုတာကတော့ဖြင့်ဟိုတယောက်နဲ့တယောက်မတူနိုင်အောင်လှူတာပေါ့လေဒါကဒီမှာဒီမန္တိကမိဖုရားကြီးတို့ပသိနေဒီကောသလမင်းကြီးတို့ သူတို့ဒီဘယင်နဲ့မိဖုရားကတိုက်သူပြည်သားတွေနဲ့ပြိုင်ပြီးတော့အလှူလုပ်တယ်နော်အဲ့လိုအလှူလုပ်တဲ့အခါမှာယဟန်တန်ဃာတွေအပန်း900ဆိုဘယင်ဘက်ကလည်းအပန်း900ကိုလှူတယ်တိုက်သူပြည်သားတွေဘက်ကလည်းအပန်း900လှူတယ်နော်နောက်ဆုံးကြတော့ဘယင်ကနေပြီးတော့ဒီယဟန်တန်ဃာတော်တွေကိုပြင့်တဲ့အခါမှာဆင်းနဲ့ပင့်တယ်ပြီးတော့ဘယင်မှာဆင်ရှိတယ်ပေါ့ဆိုတော့တိုက်သူပြည်သားတွေကြတော့ဆင်မရှိဘူး มันเงี้ยเราเนี่ยเป็นเลยเออนัวเลยเราเนี่ยเป็นเลยสรุปว่าไอ้หมาโหบะยีนก็นี่พี่รอโหสีเนี่ยเป็นเลยบะยีนก็นั่งก็ได้โหดานะกวยหมดเปลี่ยนกวยหมดแล้วหลุดาตั้นน่ะก็เลยไอ้อยู่เปลี่ยนกวยลงไปแล้วหลุเวตั้นได้จ้ะสรุปว่าไอ้หมาที่บะยีเนี่ยมีพยาก็ตูโดมาโหสีเย็นชื่อแต่ด้วยจังมะรู้ไอ้หลุสีเนี่ยจูเลยสีเนี่ยเป็นเลย ဆိုတဲ့အတွက်ကြောင့်မလို့တိုက်သူပြည်သားတွေကမနိုင်ပဲနဲ့အဲ့ဒီဘွဲမှာပျင်းနဲ့မိဖုရားတွေကနိုင်သွားတယ်ဒါကြောင့်မလို့သူတို့ဒီအသတိဒါနာအလှူရှင်တွေဖြစ်တယ်အဲ့လိုပြောပါနော်ဆိုတော့ဒါဒီဟိုမာဘုဒ္ဓရဲ့အနုတ္တိပဏိမှာပြထားတဲ့နှစ်မျိုးနှစ်စားသောဒါနများကိုပြောခဲ့တာပဲဖြစ်ပါတယ်နော်ဒီတဲ့ပို့ပြီးတော့စိတ်ဝင်စားရင်တော့ဒါကိုယ်တိုင်ကိုယ်ကြမာဘုဒ္ဓရဲ့အနုတ္တိပ
င်းရင်ကြောင်းကအဘယ်နည်း
ကတော့ကနမချောက်ထိုဒါနဤအာနုကိုစုပ်ယောက်ကြောင်းကအပေ၏အလူတွေကတော့အမျိုးမျိုးရှိတယ်နော်အဲဒီမှာတချို့တွေကဟိုတချို့တွေကသတိဒါနာခြင်းပဲတချို့တွေကအာသတိဒါနာခြင်းပဲပြီးတော့ဟိုဘယ်လိုပဲလူပဲလူပဲပေါ့အဲ့တော့ဒီဒါနဤကတခါလဲဟို အကျိုးများတဲ့များဘူးအတွက်ဘာလို့အကြောင်းတရားတွေရှိတယ်နောက်တော့ဒါနလူလာတော့လူတယ်သို့တော်လည်းပဲအကျိုးသိပ်ပြီးတော့မရှိတဲ့အကျိုးနဲ့အကြောင်းတရားတွေကဘာတွေရှိလဲအဲ့လိုပြောတယ်ဒါကိုဟိုသလင်္ကဒါနသူဣန္ဒုတ္တမှာပြတယ်နော်ပြီးတော့ဟိုဘူရင်ဟိုဘုရားဟောပါဠိတော်အတိုင်းတော်မဟုတ်တော့ဘူးအဲ့ဒါကိုဆောင်းပုလေးရပဲ ဒါနပြုရာအင်၆ဖြာမှန်စွာဆုံးရသည်ဒါနလုပ်တဲ့အခါမှာအကြောင်းတရား၆ခုနဲ့ပြည့်စုံရမယ်မလူခင်လူစေလှူပြီးလဲစိတ်ထဲကြည်ရသည်လူတန်းသူမှာဤသုံးဖြာမှန်စွာဆုံးရသည်ဒါအလှူရှင်ဘက်ကမလူခင်ဘုရားစေတနာလှူစေ မုံစာစေရနာလှူပြီးအပရစေရနာစိတ်ထဲမှာကြည်ညိုရမယ်။ဒီတော့ဒီသုံးခုရှိတယ်ဆိုလို့ရှိရင်အလူပေးတဲ့ပုဂ္ဂိုလ်ပြည့်စုံရမယ်အင်္ဂါရသုံးခုညီပါ။နောက်အလူခံပုဂ္ဂိုလ်အလူခံပုဂ္ဂိုလ်ကလည်းပဲအင်္ဂါရသုံးခုပြည့်စုံရမယ်။လောဓမောဒွီကင့်အောင်လီ ကျင့်နေသူပဲကျင့်ပြီးလဲမလွဲဖြစ်ရသည်အလူခံမှာဤသုံးဖြာမှန်စွာဆုံးရသည်လောဘဒေါသမောဟကင်းအောင်ကျင့်စေပုဂ္ဂိုလ်လည်းဖြစ်ရမယ်သို့မဟုတ်ကျင့်ပြီးသားလည်းဖြစ်ရမယ်နော်လောဘဒေါသမောဟဒါကင်းအောင်ကျင့်စေကျင့်ပြီးဖြစ်ရမယ်ဆိုလို့ရှိရင်ဒါအလူခံပုဂ္ဂိုလ်ကအလူခံပုဂ္ဂိုလ်ရဲ့ဘက်မှာညီရမယ်အင်္ဂါရက်တွေ။ဒါတော့အလူခံပုဂ္ဂိုလ်ဘက်မှာလည်းသုံးချက်ပြည့်စုံရမယ်အလူခံပုဂ္ဂိုလ်ဘက်မှာလည်းသုံးချက်ပြည့်စုံရမယ်ဆိုလို့ရှိရင်ဒါဘာပဲလူလို့เนาะအကျိုးကြီးတယ်အဲ့လိုပြောတယ်။အဲ့လိုပြောတယ်။ဆိုတော့အဲ့လိုမဟုတ်ဘဲနဲ့အလူခံပုဂ္ဂိုလ်ဘက်မှာလည်းအချက်သုံးချက်ကအပြည့်စုံမဟုတ်ဘူး။အလူပေးပုဂ္ဂိုလ်ဘက်မှာလည်းဒီအချက
ကျောင်းရဲ့ပြည်စုံတဲ့ဆိုလို့ရှိရင်တော့အလူပေးတဲ့ပုဂ္ဂိုလ်မှာလည်းပြည်စုံရမယ်ဟာရှိတယ်။နော်အဲ့ဒီလိုဘုနှုတ်နှစ်ဖက်မညီဘူးဆိုလို့ရှိရင်တော့အကျိုးကတော့ဖြစ်အလူပေးတဲ့ပုဂ္ဂိုလ်ကနေပြီးတော့အချက်၃ချက်ပြည်စုံတယ်ဆိုလို့ရှိရင်ဒါ50ရာခိုင်နှုန်းပဲရတယ်။ဒါကြောင့်မလို့နှုတ်နှစ်ဖက်ပြည်စုံမှဒီတရားရာခိုင်နှုန်းအဖြစ်ရမယ်ပေါ့။နော်အင်္ဂါ6မျိုးစုံပ
นอกจากอลูกันปุคคุกะแล้วเป็นเนาะทุกอุทิศเจินตัวตีลาชีอยู่กองดอกกูจินเตียเนี่ยพิสงเจินทีละอลูปี้ดูมาแล้วเป็นกูจินเตียกองเนี่ยอลูกันเนี่ยปุคคุมาแล้วเป็นกูจินเตียกองเนี่ยนอกลูเวอุทุกะแล้วธรรมิยะละดาพิจินแต่ยาตะจินชาปุยยาศีลาได้ที่พิจินถ้าธรรมิยะละดาลูกขอ หัวดีกันนี่พี่รอคนละเนี่ยคนละเนี่ยเป็นปีศาจมาพี่ยาวกว่าเนาะบางทีมีอะไรพี่รอดูเองรู้สิเนาะดูดูรอจิตอะไรตัวอะไรไปดูว่าปีศาจดำมีอะไรมาพี่เดือดตัวจังมือจู่จี้บัวรอเป็นไงยัดตะคุว่าชุดเดือดวันนั่นรู้กันสีดำน้ำตรงเดนถ้าตันจีมาลูกเงินลูกเจ้าลูกบีสีดำน้ำตรงเดนถ้าตันนี้อ่ะพี่รอ ตัวชูสตอรี่ปมยินมาชีดูบ่มาลูกเกมาเลยเว้ทัดดันมาเลยลูกเกมาเลยเว้ทัดดันมาเลยตัวตัวเลยเว้ลูบีเรนออกมาหรอมาเลยฮะมาหรอนะมาช่วยเราสร้างให้มาเลยสูบหรอไอ้ยูมิวชินเนอร์ลูกเชนหรอนอกจากสิ่งนั้นที่เจ้าก็ชูเดียวกันอีกบ่ทีเดียวสิ่งนั้นต้องเป็นทัดดันยินดูบ่มาลูบีเรนปุ๊บก็จะคิดสุญญ์ แล้วก็การอจูบยงจีมุตระดียาชีจิงการยังอจูดียาบุยงจีเรตระดียาชีจิงนั่นถ้าก็เลยเป็นปัจจุบันมาอย่างไรที่รู้ตระดียามีอยู่บุกูเกี่ยบกับยี่นี่เนี่ยคุยจาระมหูบุกูที่รู้การยังอจูดียาบุยงจีเร ผู้พากาเดียมอยู่ผู้กับปีลูมาเลยเว้อจูชีเลยสุดท้ายเราจะมาดูที่อะไรเว้ผู้เปียร์ดอกดันด้วยเนาะดูร้านอยู่ร้านเนาะพากาเดียร์ร้านพากาเดียร์ร้านเนาะผู้ลูนี่จ้าเลยเว้ปีนี่จ้าเลยสุดท้ายเว้อะไรขามีมาผู้กันกันยังอจูดียาบุยงจีเลยตราดียาเนี่ยปีลูร้านอยู่บุผู้พี่ยังร้านสุดท้ายเว้ผู้เส้นร้านยังไม่ นี่เราเอาไปดีเนาะถ้ามาเปรียบเทียบดูไปที่สั่งลิงก์ดานะลูกแกลูกเบบกูลูกพี่สงยามเองอายะต้องเจ็บต้องมองเองอายะเช่ามิวเนี่ยพี่สงเนี่ยสูรุษีเลยไปมิมีอะไรดานาดีอจูจีนายไปรู้มาเอาไปเนี่ยมาพี่สงสูรุษีอจูจีนายนั่นก็การจีข้าวไปกางเงากางจีงาลงมาป่าเลยอาเช่าเลยงาดูเนี่ยพี่สงเนี่ยสูรุษีเลยไป มีมีอะไรดานาดีอจูปีไหนเนี่ยไอ้ลูกอจูจีไหนเนี่ยไอ้ลูกมองกูสูรุษีอจูติมจีไหนรู้เลยตัวดาดานาอาจารย์กูที่ลูกดานาอาจารย์กูเจ็ดที่เรียนออกมาไอ้ลูกอารามนาพิสิโยยะดานาดัตวาลูบีเรียนออกมาแต่พิสาวกคดีอลูปีบีเรียนออกมาไอ้ลูอาจารย์กู สิ่งนี้เนี่ยสิ่งนี้เนี่ยสุดท้ายเราจะมาดูดีนี้มาดานาดีอ่ะเนาะกู้ดูกับกู้ดูกูจูจูเรื่องสุดท้ายเราจะมาดูเนาะมีลูกอะไรดานาดีอ่ะก้าวหน้าอันยาสานาพิเศษอ่ะก้าวหน้าดานาอันยาสานาพิเศษเราจะมาดูกู้ดูลูกพี่เรานามาไอ้กู้ดูรีบูเว เปลี่ยนไปรอสิ่งนี้เนี่ยอามาหูอภิอนาสาเลยไม่ใช่บุสุรุษีไอ้กูดูมีว่ากูดูที่อากากูดูที่อากูอารามนาติสยานี่เนี่ยจีรูจูเรลูไอ้ลูกูน่าเลยไหมมาเนาะแต่จำเราดีนี่มาโอ้การันต์ตัวก็กูตลอดกูตลอดได้ยาการันต์ตัวพิบาร์เลยกูน่าจริงจารุจีเลยเว้ย กูตลอดอากูตลอดได้ยาอุตานันตัดตัวเลยไปสิ่งไหนที่เรียกว่าจำมือดูน้องนี่อะไรกูจะรู้สิเนี่ยตานันตัดตัวกูกูวิโรนาเลยลาวาลิมเนาะดีนี่อะไรพี่เนาะพี่อากูสคริชอมาจ้าอะไรตายตานันดีอะเดมันดูว่าตอนดานาวูดูกูตัดตัวส่งยีตานาวูดูกูกูสามปีวิโรกูปากาเปียนอะไรปากาเปียน นั่นก็ตัวนี้ก็ดานาลู่จังที่ตัวดานาสีดานากูถ้าจะปริยอดาบิดว่าวิโต
Jankatwa, Sinja Jingu, Juji, Ku, Tana Sidanaru, Jordan, Jangu, Sujinet, Sidanagu, Gare, Sinja Jingu, Juji, Lovale, Mapawion, Todale, Mapawion, Mohale, Mapawion, they look beautiful, Biro, no, Sinjin Jaja Lubiroma, then to Parisaga Sidana, Solute Sidanaru, we thought an Asidana. Choosing Tanshin Sinjere Sidanahu, we thought an Asidana. Then to Prisaga Sidana, we thought an Asidana Tatando Kama Kudogu. Kama Kudogu. Tana Lupires Ragaroki. No, Kudurima. Kama Kudu Tipare. No. But these are the movement. Alu Yazoloshin or Ta. Ponyabi Tinkara. Ponyabi Tinkara. Kama Kudu, the mo Ponyabi Tinkaragu, this are Wekati Sindhi. No, Kuye, Kama Kudu, the mo Patisha, the mo Batia, Luya, Ponyabi Tinkaragu, Sindhinaha. No, Aramana Pisio, Chipare. No, Kudu, Kudu. Kudu, Lubiana, Ma, Kudu, a Changu. Sinzare, Sindhine, Tweede, Tene, Solution. Aramana Pisio ya, Chipare, Aramana Pisio Chipare, Ego Sujimabe, Palamu Dinima, Alu Bibi and Namalebe, Go Pulo Lite, Danadi, Sidana Dana, Utu Dana, Naruga, Eddie Dana Utu Di, Sidana Bagani Vetiti, Utu Dana Bagani Nibido Vetiti, no, Perso, Chusine, Tanshine, Singere, Rilu, choosing attention, singere, sidana, wutu, udana, mugu, singing, daha, singing, jinji, no, the good little kudo kamudi, mapu ne bangu, uyaya balui, mapu ne bangu, talk and pua balui, zure, singing, jemu, zuroshi, a good jogger, good the lord damo, good the leather tamada, aramana, pisi, and a pisi, or zure. Patan Pali Dona, Nibare, Kadamu Kudu Kamu Luda Kama, Kudala Damo, Kudala Damata Kia, Juza Atu Najavasi Kundri. Sadu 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 Sadu.